nem sa thì tên em sang đến kia mang thì ai ba xin phi đề bây xin a nam mô đà đà tông chân yo so bi đô si khô bu so bu miu man xio kro cha ba su nam mô đà đà Bhagavato Arahato Dhammo Dhammo Bodhidharma Namo Bhagavato Arahato Namo Tathā Bhagavato Arahato Dhammo Dhammo Nên đủ bên anh đam nhà ở đó mình là bác thì nên nó nó sẽ lấy của nghệ tông là bái tông dần là thế thì nên gần luyện đi mình lên đam bên nhà tiền đây mình lên đam bên nhà sau sang bên đó thì á lấy về biểu giá bác số khi mà mình ra đây mình còn nên bắt tay bị đó thì anh có mấy xem bộ nó do ní đó mình đi cả ra nên bắt tay bị đồ á mình khi đây mình còn bộ nó Tantra khi đó là bố cụ vì nè Nào chạm bất tí nền đi mà nì nền đi bố cụ Nì đó là bố cụ sửa bố cụ mưu lê Bố cụ mưu à bí nền đi đi lê sửa ra gồm mì đẹp khả mà U bà đà mà xì đẹp bố cụ á Nì đó bố u bà đà xì đẹp bố cụ á Nì nền đi Ai mà mà đẹp khả Tantra lo chông nè bà đẹp mì đẹp khả mà Yô nì đó mà nè tì khả ra sẽ gọng bỏ nó Bí đó tì là mà bây giờ xí đá yê bí đồ cú đồ tí á rùi nè bí xông đá yê à chá cú đồ xú đá nè bà tê tù bió rà bó nó em mà tù bió rê bí đồ nè mình dê mì gông rùi á tê khu nè tê khu sá sá nì rà phía đê à yên mì đê mì gông rê mà nào bó á bian lê mà mùi đá hà yô nì đô mà nè tì gà rà cháu lá lô mì rà gô bian lê mùi phá mù gô mà phía xí đá yô nì đô mà nè tì gà rà xú rê wise attention chào là bỏ nó em mà xin naga đi na phi để thêm mà bỏ yon đi đâu mình đi cả ra chào yo đi nhà chào yo để cha cú đồ chào yo tông khu là bỏ hoàn là bỏ nó nào bỏ sửa ra mà phi này bỏ nào bỏ mới giờ chào mà xíu được thì được phi cái ra cô ở đây phi để mà ba để cú đồ đi ăn rồi sửa ra ba lê lô thay bị mì để khả mà ta đã đi là Uriya tadi dharu go sulu de lo shin na ga de na phi khe bi bi tila bo ma che khan bi do tacha ye chin wi ya aw lo wa de so da go le be upama upamiya ne tu a ti ti ja ja shin pya pi khe bi pi do sa mi de mi gon the ma bo no tadda ye twin pin lakkhana pe ya be phi phi de twin pin lakkhana tabawa tiya go tu ya ma ti ja ba be lu go daw ma de lưu yết được ngôn ngữ chung chi chung bi mà đam học vũ đệ ấy ya sĩ đà la ấy ya bồ đà la đa chi đệ để cố cố mà đẹp bỏ nó mà mong đến thêm mà đam mà thiên sa đệ mà đa sa sĩ đệ biết thấy đệ mới sĩ đệ bỏ nó ở đây này bắt đệ bi đệ thiên sa đệ mà đa vô Pali mà gạ Lakhana được đồ vật đông bari đệ tập bảo vật đi ăn được cố mà đa được cố gani đó chi ở đó bỏ Upama tất đa số ra bất luận mà ta chỉ ra lấy nên địa rồi số ra miền đấy là mà hầu đấy rồi ở đây địa ấy characteristics mà ta nè địa của lai xa ra nó ta cho mình lên làm miền này rồi được khu chín được khu chín mi đàm bộ mà bảo đấy bây giờ cho yên này yên lo nó khu chín đấy thế mà cho gà rồi miền đó thế nào chỉ ra bộ nhá đam mê gì cũng lo bao bộ mấy gì cả chỉ lo miền đấy ấy na gà cha lo na ga na thong lo cha đấy ấy gì cả đa yếu số ra thiên sa ra bộ nhá
ဒါပေမဲ့နန်တရားကြတော့ဗျာဦးဇင်းတို့စိတ်ထဲမှာဖြစ်တဲ့သဘောတရားတခုဘယ်လိုလုပ်ပြီးတော့သိနိုင်ပါလဲမြင်မှမမြင်ရလားမမြင်ရတော့သူ့ရဲ့သဘာဝလေးကိုသူ့ရဲ့လက္ခဏာလေးကိုကြည့်ပြီးသိနိုင်တဲ့အခြေအနေပေါ့နော်အဲ့ဒါနဲ့ပတ်သက်သူကတတ္တရဲ့လက္ခဏာဗန္ဒိနာဂတိနာကိဉ္လက္ခဏာတတ္တအရှင်ဘုရားအရှင်မြတ်ပြောတဲ့တတ္တဆိုတာဘယ်လိုလက္ခဏာရှိတာလဲအဲ့ဒီတတ္တရဲ့တွင်ပြင်လက္ခဏာကဘာလဲလို့မိလိတာမိယမေးပြီနော်အဲ့ဆိုရင်တတ္တလူတွေကတရားတရားလို့ခေါ်တာပေါ့နော်ဥစ္စေတို့ဘုန်းကြီးနဲ့တတ္တပဲခေါ်တယ်ဗျတရားလို့ခေါ်ရင် grammar ကိုအဓိပ္ပာယ်ရသူကစလုံးပေါင်းနဲ့မတူဘူးဓာတ်တွေဓာတ် outside နှစ်ခုပေါင်းရင်ယုံကြည်မှုဓာတ်တွေနှလုံးပေါင်းရင် grammar ဒါတတ္တရာလို့ခေါ်တာပေါ့နော်အဲကြောင့်ဘုန်းကြီးအသုံးလုံးမှာဆိုရင်တတ္တလို့ပြောရင်နန္တရာတရာလို့ပြောရင်ဒါ grammar အခုကတတ္တကိုပြောတာတတ္တကဘာလက္ခဏာရှိပါသလဲတဲ့ဒါယေကြည်တယ်နော်ဗုဒ္ဓဝါဒကိုယုံကြည်ပါတယ်ဆိုတဲ့ပုဂ္ဂိုလ်တွေကုသစတတ္တကပဲတတ္တတရားမဖြစ်ကုသဖြစ်ကုန်မဖြစ်ဘူးဥစ္စေတို့နန္တရာကိုလေ့လာတဲ့အခါမှာနန်ကလေနှစ်မျိုးရှိတယ်စိတ်နှံစတသိနှံဆိုပြီးတော့တနည်းအားဖြင့်ပြောမယ်ဆိုတော့ဗျာဖြူစင်တဲ့နန္တရားနဲ့ချက်လေတက်တဲ့အယောင်ဆွတ်တဲ့နန္တရားဆိုနှစ်မျိုးရှိတာပေါ့နော်ဖြူစင်တဲ့နန္တရားကိုကြတော့ဦးဇင်းတို့ကစိတ်လို့ခေါ်ကြတယ်အဲ့ဒီဖြူစင်တဲ့အရာတစ်ခုကိုအယောင်လေးလေးလည်းထည့်ပေးတယ်လိုက်အယောင်ချက်တာပေါ့နော်ဒါကြတော့စတသိလို့ခေါ်တယ်အဲ့ဒီစတသိနန္တရားထဲမှာစိတ်ကိုကုသိုလ်ဖြစ်အောင်ဟန်ဒီပေးနိုင်တဲ့နန္တရားတွေလည်းပါတယ်စတဲ့တွေပေါ့ဗျအဲ့ဒါမှာပရမအဆုံးကုသိုလ်ဖြစ်အောင်ဟန်ဒီပေးတဲ့စတဲ့ကတတ်တာဗျအဲ့တော့သောပနာအာရဏစတဲ့လို့ခေါ်တယ်ဒါနာဖြစ်ဖြစ်သီလဖြစ်ဖြစ်သမထဖြစ်ဖြစ်ဝိပဿနာဖြစ်ဖြစ်သူကလိုက်ပါပါသူမရှိဘဲနဲ့ကုသိုလ်ဖြစ်ကိုမဖြစ်ဘူးပြီးတော့နောက်ထပ်လာပါလိမ့်မယ်ဗျတတိဆိုတာတတိဆိုတာမရှိဘဲနဲ့ကုသိုလ်အမြဲကိုအမြဲကိုကန့်ကြည့်အောစရာပဲဒါလည်းဟုတ်တာပဲဗျဆေးကိုအောင်ဆွလိုက်တာတော့ဟုတ်ပါပြီဒါပေမဲ့ဆေးကဆွဲကောဆွဲရလားဆိုတချို့ဆေးကမဆွဲဘူးဆွဲအောင်လုပ်ထိုင်ရင်ဆေးဆွဲတာရှိတယ်ဆေးဆွဲတဲ့ဆိုတာဒီမူရဆေးဝါဆွဲတာပြောတာမဟုတ်ဘောနော်အခုတန်တာရဲ့လက္ခဏာကိုမေးတယ်ပေါ့အဲ့မှာရှင်နာဂသေနာဖြေးလိုက်တယ်တံပတနာလက္ခဏာမဟာရာဇတတပြီးတော့တံပက္ခန္ဒနာလက္ခဏာစာနှစ်ခုဖြည့်ထားတယ်။တံပဒနာနာလက္ခဏာရယ်ပြီးတော့တံပက္ခန္ဒနာလက္ခဏာရယ်အဲ့ဒီနှစ်ခုစလုံးကိုတခုစီတူအရှင်းပြပါလိမ့်မယ်။တတာဆိုတာဟာတဲ့တံပဒနာနာလက္ခဏာစိတ်အစဉ်ကိုကြည်လင်တန်ရှင်းသွန်းအောင်လုပ်တတ်တဲ့အမှန်တရှိတယ်ဒါတခု။စိတ်တွေကဟိုဟာကိုတွေးဒီဟာကိုတွေးဟိုဟာငဲ့ဒီဟာငဲ့ဟိုဟာဆွဲဒီဟာဆွဲနေအောင်မလို့နောက်ကျနေတဲ့ရေနဲ့တူတယ်။အဲဆိုတော့ဗျာဦးဇင်းတို့အပေါ်နေကြည့်လိုက်တဲ့အခါမှာရေကနောက်ကျနေအောင်မဘာရှိရှိမှန်းမသိဘူး။ဒါပေမဲ့တတတရားပေါ်လာတဲ့အခါမှာစိတ်ကောင်းရှိတယ်မရှိဘူးဆိုတာဦးဇင်းမြင်ရတယ်။ရေကကြည်သွားတဲ့အခါမှာအောက်မှာကြောက်ရှိတာကြောက်တုံးရှိတာလားငားရှိတာလားအစရှိတယ်ပြင်မြင်ရတယ်လို့ပေါ့နော်။အဲ့ဒါကြောင့်သူကတတဆိုတာစိတ်အစဉ်ကိုကြည်လင်တန်ရှင်းသွန်းအောင်လုပ်တတ်တဲ့လက္ခဏာရှိတယ်။ဒါဆိုရင်စိတ်ကြည်တယ်ပေါ့အဲကြောင့်လေးစိတ်ညစ်နေရင်ဘာလို့ဖို့လို့လဲကုသလုပ်ပြရတယ်စိတ်ညစ်တာပဲရှင်မြတ်ကုသလုပ်လို့ဆင်းမပြေပါဘူးဆို။အော်ညစ်ပတ်နေလို့တတ်ရှင်းတာလေဒီတွေကညစ်နွမ်းနေပြီဆိုဘာလို့မှာတတ်ရှင်းလို့လားတန့်ပြလိုက်အဲဆိုရင်ကြည်သွားတာเนาะအဲဆိုရင်စိတ်စဉ်ကိုကြည်လင်တန့်ရှင်းအောင်လုပ်တတ်တဲ့လက္ခဏာရှိတယ်စိတ်စဉ်ဟာကြည်သွားတယ်ရည်ကြည်နေတယ်လို့စိတ်စဉ်ဟာကြည်သွားအောင်စွမ်းဆောင်နိုင်တယ်သူမှအမှတ်သားရှိတယ်နောက်တစ်ခုကသံပက္ခန္ဒနာလက္ခဏာရရဲ့ဝဝဆုံးဖြတ်သွားရောက်နိုင်တဲ့လက္ခဏာရှိတယ်ရဝတဲ့ပြတ်သားတယ်ဖြတ်ကိုနိုင်တယ်ပေါ့အဲဆိုတတ္တလက္ခဏာတစ်ခုကြည်စည်တာရဲ့ရရဲ့ဝဝဆုံးဖြတ်နိုင်တာရဲ့အဲတတ္တသာရှိကုသိုလ်မလွယ်ရေးစရာအကြောင်းမရှိဘူး။တန်းတာမရှိဘူးဆိုရင်ကုသိုလ်လုပ်ဖို့ခက်သွားတယ်။တတ္တာကနံပါတ်၁စိတ်ကိုကြည်လင်စေတယ်။
nè bên này con thà vụ dễ vụ lâu nè ở khuyên gì bị nè chết giờ mày nói anh nè chết đi giờ mà thà bây ôpa mà đùa bây giờ mày xin bây giờ bây khi nào sửa ra hà để ai dùng được khu gỗ trong sông mà xí bên này quen nhau bây giờ lô lô cho thu bảo quen nhau toàn này để xoay gì của biểu ra vào đấy bây giờ mà tôi đã luôn miệng tu bỏ lại bây giờ ta ra một ta đã ta thực hiện sự đó chứ bây giờ mà đang lô mấy nhà bố số bao giờ ra thắp bà là từ đâu ta mấy phi đuôi gan đi rồi ta này ta ye ta đi out thì đã mấy phi đuôi ali ta đi toa lô đi để lô đã lấy khay mà ở đây xin đi để chơi mà rồi khoe khoe bị mình này bố ta gọi lô lem lô này bố ai lô thì gọi đam bố thả ra bố ở đó gọi ta gan đi bị đó thì ai đi ăn na bị để chơi mà bố nó thì ai chơi bố rồi nhé ông mà phim mà thì ai bố dùng gì để xây cả ta khay mà đó rồi đi ở đây thì khay bị sanh ra bia ra cũng kêu lên xin mà là sáng nghe khen sanh ra bia ra sự ta tạm dừng dùng gì mu để cái khay mà là cái gì bây giờ mà ta lo bây giờ bảo thì đây bây dùng gì mua dầu chân này bắt mà tay đón lo bây giờ bảo kiểu thế tôi nghe lâu ba y ba quá y ba quá tôi tu dùng gì lại đi lâu ba biểu xem lo lâu nỉ đã ở đâu tôi biểu là bất khả năng là khả năng số đã nó thì đó ta đã tam bất đa na sẽ gọi chi ông lên lâu nay đấy tam bất khả năng là sẽ gọi dễ nhìn biết ta thu phao tòa ông lâu nay để lộ số đã bỏ đấy ta sẽ ta đã là khả năng này cũ ta đã yên soạn xong bố đi này cũ chỉ biết là ta đã ai đi lộ mà ta là khả năng chỉ để lộ thì lộ biểu đã bỏ đi mình là mình nhận đi biết rồi thì lâu nay xin đó là số mà xin bố mà xin lộ tham bi đạo bồ đề đa mi ngôn tư sai phi đoạ bi cái tham ban đi tam bồ đà na lệ khả na đa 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 số đa sẽ có chi liên gì đấy mà lệ khả na chi đấy suy bê lô bông zen đấy chi liên gì đó đấy sẽ có chi gì đấy biểu đạt ở bà bi bây giờ bê lô bông zen đấy chi gì đó đấy lưu địa yoga này bây giờ chỉ ở lô lê đà la tắc khu khu nhiều bỏ nó do mình xem luôn em mà xin ngang đi na biến phi đấy tada ko maharaja opesa mana min ji lu re ma yong ji mu tada so da phit la bi so yin yong ji de so de saka ma yong da ga ta khu chi da ga ta khu de yong de so da ko ba da bian daw da confidence to mo ho faith lo ba da bian ne po da bi me chi de so de sa ka lon ko the pyo le mi shi ja go de haut de lưu ý confidence biểu giá đấy, faith biểu giá đấy. Thế mà chỉ là nên bắt đầu biểu ra, mà sư phụ dùng gì để sửa ra nên bắt đầu biểu ra nên bài đó rồi, nhà đó biết rồi, confidence được bao giờ biến nên bỏ nó. Thì nếu mà chỉ để sửa ra thì bây giờ sẽ anh chị kinh sinh ra của biểu ra. Lưu ý sẽ sinh ra chỉ lên đi đấy, sẽ thêm mà nấu chút nữa là mà sư phụ nó thì là sư phụ tòa mẹ. Em mà xin nói cái này anh đi rồi ta đã sửa ra sẽ có chi gì đã để lệch na xí để lộ thì bông ra lên này xin biết đi ta đã xóa áo hà này sẽ có mì bì xịt đấy ta biểu diễn em đâu bố xịt đấy đi bố nhá nó sẽ có mì đấy ta đem cái bố sẽ có bát chè này đã đã ta đã sẽ mua xịt đấy ta đã phiền là bị suy nè nhiều lần đi với khăn bê đi nhiều lần đi ăn được bố tốn thuốc phê xả lại đi nếu là na ye đi về cả xây nhà nào xếp lưu đi mà lấy xây nào xếp phía đây xây nào xếp phía tây luôn vô giá đấy và giờ là đổ tài phiền này về xây nhà nào xếp phía đá về lỗ tài phiền này về xây nhà nào xếp phía đá về có này bây giờ cô sẽ cố cố vào mà bây giờ mình sẽ chỉ mi luôn ở đâu nếu là na khó đấy à cô tự biết đấy nếu là đi với cam bị đi nếu là na đi ăn được cô tôn thâu hết xả lại thế ấy rồi bây giờ bạn ấy đúng lấy rồi gì thế mà bỏ nó mò rồi bảo rồi xin mà bỏ mỗi bài xin thì đây khám mà ông nó ao gì ao gì này soi mới xin bỏ ở đó bảo rồi mò vô hay à mò bạn ấy đúng lấy rồi nhiều lần anh ấy đúng đấy ấy thì nhiều lần anh đi ăn rồi ông nó nói sẽ thay bây giờ web bị con mà miệng
လူလည်းကောင်းမမြင်ဘူးကုသိုလ်လည်းကောင်းကောင်းမမြင်ဘူးအဲ့ဒါကြောင့်နောက်ဘဝမြင်ဘူးဆိုအဝေးကြီးဘာဖြစ်လို့ဗုဒ္ဓယုံကြည်တဲ့ပုဂ္ဂိုလ်တွေကုသိုလ်လုပ်ပြီးတဲ့အခါအကုသိုလ်လုပ်ပြီးတဲ့အခါတွေမှာနောက်ဘဝကုသိုလ်ကောင်းကျိုးပေးမယ်အကုသိုလ်မကောင်းကျိုးပေးမယ်လို့ဘလို့မြင်တာလဲမေးစရာပေါ့နော်နိရဏဖယ်လိုက်ရင်မြင်တာပေါ့ဘာဖြစ်လို့တတ်တာရှိလို့ဟုတ်ပြီနော်အခုတတ်တာရဲ့တဘာဝသူပြောပြတယ်နိရဏတရားတွေကိုတွန်းထုတ်ဖယ်ရှားလိုက်တယ်စိတ်ထဲမှာအနှောက်အယှက်တွေဝင်မလာနိုင်တော့ဘူးတတ်တာဖြစ်နေတဲ့အချိန်မှာခံစားကျင်တဲ့လောဘစိတ်မဖြစ်ဘူးမုံတိတဲ့ဒေါသစိတ်မဖြစ်ဘူးအဲ့ဒါကိုတတ်တာကဖယ်လိုက်တယ်တဲ့အဲ့မှနိရဏနဲ့ပတ်သက်ပြီးဥစဉ်တို့ရှင်းပြစရာမလိုအောင်ကိုသူကရှင်းပြပါလိမ့်မယ်တချို့ဟာတွေကြတော့ဒီထက်မှရှင်းမထမ်းဥစဉ်တို့ရှင်းပြမှာပေါ့နော်နိရဏဆိုတာဟာကုသိုလ်စိတ်တွေမဖြစ်အောင်ပိတ်ဆို့ထားတတ်တဲ့သဘောတရားကိုပြောတာဒါ block လုပ်တာလူဆိုတာစိတ်ကောင်းရှိတာမဟုတ်စိတ်ကောင်းရှိကြတယ်ဒါပေမဲ့အဲ့စိတ်ကောင်းမရှိလောက်အောင်ကို block လုံးနိုင်တဲ့စွမ်းအင်တွေကနန်တရားထဲမှာရှိတယ်။အဲ့ဒါကိုလူတွေကမသိဘူး။ကြည့်ကြစို့တခုစီသူပြောပါလိမ့်မယ်။ကာမစန္ဒ။ဒါနေရဏပဲနော်။ပျော်စရာအာယုန်တွေနဲ့ပျော်ခြင်းတဲ့လောဘ။ဟုတ်ပြီနော်။ပျော်စရာအာယုန်တွေနဲ့ပျော်နေတဲ့လောဘဖြစ်ပြီးဆိုရင်သွားခြင်းစိတ်၊လာခြင်းစိတ်တွေပေါ်လာလိမ့်မယ်။အမေပြောလဲနားမထောင်ဘူးအဖေပြောလဲနားမထောင်ဘူးဆရာတွေပြောလဲနားမထောင်ဘူးအပျော်ပါမဲ့သွားရင်ဆိုပါစို့အခုတကြံနီးနေပြီတကြံပွဲဖြစ်ဤမဖြစ်ဤဥစဉ်တော်ပြောတတ်ဘူးဟုတ်ပြီဖြစ်တယ်ပဲဆိုကြပါစို့အမေဖေတွေကနေပြီးတော့စိတ်ပူလို့ဒါရေမသွားပါနဲ့လားသမီးရေမသွားပါနဲ့လားဟောတားမယ်ပေါ့ဘာဖြစ်မဲ့ဆိုမသိနိုင်လို့ဒါပေမဲ့ပျော်ကျင်တဲ့စိတ်ကိုမှပေါ်လာတဲ့အခါအမေရဲ့အဖေရဲ့တနေ့မှတစ်ခါလောက်ပဲပြောရတဲ့ကိစ္စကိုဒါလေးပြောတာဘာဖြစ်သွားတာမှန်လို့ကိုယ့်ကိုတားတဲ့ပုဂ္ဂိုလ်အပြစ်မြင်လာတာဒါကဒါအနိကဆုံးပေါ့နော်ဒီတိုင်းပဲဗျာဦးဇင်းတို့ဗုဒ္ဓဝါဒမှာဆိုရင်အာဟုတုခေအောင်ကြိုးစားကျင်တဲ့ပုဂ္ဂိုလ်တွေအတွက်ပေးထားတဲ့နည်းလမ်းရှိတာကိုကာမဒုက္ခလိကနုယောကောခိနောကံမောပုထုဇဏိကောအနာရိယအနထတံဟိတောအပျော်ကြိုက်တဲ့ပုဂ္ဂိုလ်တွေကောင်းစရာအကြောင်းမရှိဘူးအဲ့လိုပြောရင်မသူမကြိုက်ဘူးဘာဖြစ်လို့လဲကာမိစန္ဒဆိုတဲ့လောဘသူ့အမှောင်ဖုံးတာလို့အမှန်ပြောလို့သူကနားမလည်ဘူးခိနောယုံညံ့တယ်တော့ကြည့်လေအပျော်တဲ့ချိန်မှာပြောတဲ့စကားလုံးနေရာလေးကျင့်ကြီးမယ်မတင်နဲ့နူးညံ့မယ်မတင်နဲ့အခုခေတ်ဆံပို့ဆိုးသေးတယ်အာပြိုနေတဲ့အချိန်မှာပြောနေတဲ့ဇကားတွေထွက်လာတဲ့ဇကားတွေဟာလေခီနာနင်းနေနားထောင်ကြည့်နင်းနေနားထောင်ကြည့်အခုဆံပို့တော်ဆိုးလာသေးတယ်ဆိုပါစို့လူပြောတော့လူရှင်တော်ပေါ့လေဒါမဲ့အများခေါ်တာလူပြက်လို့ခေါ်တာပေါ့ဇကားလုံးဖြတ်ပြီးပြောလို့သူကတော့ပြောစီခြင်းလို့ပြောတာပဲဒါနားထောင်ကြည့်ပါလားခင်တော့အယုဒ္ဓအနတ္တထွက်လာတယ်။ကံမောကံမဆိုတာရွာသားကိုပြောတာ။ရွာသားနဲ့မျိုးသားကိုရှင်ချင်းသိတာကြီး။မျိုးသူမျိုးသားကလေစကားကိုပြောတဲ့အခါမှာတတ်နိုင်သလောက်နားထောင်ကောင်းအောင်စကားလုံးကိုတတ်နိုင်သလောက်ချောအောင်ပြောတယ်။ဒါပေမဲ့အပျော်မဲ့နေတဲ့ပုဂ္ဂိုလ်လောဘဖြစ်တာဖြစ်လာတဲ့အချိန်မှာပေါ့နော်။ပြောတဲ့စကားလုံးကတို့ရပါကြီးတောသူတောင်သားတွေပြောသလိုပဲတဲ့အဲ့တော့တောသူတောင်သားတွေပြောသလိုပဲဆိုတော့နာတော့မနာနဲ့ပေါ့နော်ဥစဉ်နဲ့တောသားပါပဲဒါပေမဲ့ပြန်ပြီးနားထောင်ကြည့်သူတို့ပြောတဲ့စကားလုံးเนี่ยတော်တော်ဆင်မပြေဘူးဘာလို့ကျန်းတာ哦ပြီးတော့ပုထုဇဏီကောလောဘဖြစ်တဲ့ပုဂ္ဂိုလ်တယောက်ကလောဘကင်းစရာအကြောင်းမရှိဘူးလောဘပဲထပ်ဖြစ်မှာဒါကြောင့်ပုထုဇဏီကောဆိုတာပုထုဇဉ်ကိလေသာပဲတူတာလို့ပြောတာကုသမတူဘူးအောဘိနဒါကာမေစန္ဒရဲ့တဘာဝသမဟောနိရဏရဲ့အခြေအနေအဲ့ဒါအလုံးကတတ္တာဖြစ်စီမှာကိုကြည်တယ်ဆိုတာကိုနောက်တာနဲ့သူကပြောပြတာအနာရိယောတဲ့စိတ်တွေကတန်ရှင်းနေမှမထင်နေတဲ့တခုပြီးတခုပျော်ဖို့ပျော်ဖို့ပျော်ဖို့ပဲမျောနေတာတဲ့
အနာထာတန်ဤတော့အဲ့ဒီပြောခဲ့တဲ့မြတ်အရာအလုံးဟာလေဘာမှအကျိုးမရှိဘူးပျော်နေတော့လည်းသူတို့အကျိုးမရှိတယ်လို့ပျော်ပြီးတဲ့အချိန်မှလည်းသူပြောတဲ့စကားတွေနားထောင်ကြည့်တန်ဖတ်ပလာပါလွယ်ဘာမှဖြစ်မလာဘူးနော်ဒါကြောင့်အနာထာတန်ဤတော့ကံကြီးကုသိုလ်ဖြစ်လာဆိုမဖြစ်ဘူးအဲ့ဒါကိုနောက်တယ်ပေါ်တာနော်ပြီးတော့ကိုမကြက်တဲ့အာယုံပေါ်မှာဆိုရင်လည်းပဲအလိုမကျတဲ့ပြပါဒဒေါသဖြစ်တယ်ဒေါသဖြစ်တာလဲစိတ်ကဘယ်ကြည့်မလဲလူတို့ရောတောကဖြစ်ကြည့်တောကဆိုဒေါသရဲ့ခြေရာပဲလေတောကပရိဒေဝဒုက္ခဒေါမနတဥပါယာတာအဲ့ဒီငါးခုတွေကတကူကြိုက်တာကိုဖြစ်ကြည့်စိတ်ကဘလုံးမှမကြည့်ဘူးဘလို့ထိမကြည့်တယ်လဲဆိုရင်အမေကိုလည်းပဲပြတ်အောင်မိတတ်တယ်အဖေကိုလည်းပြတ်အောင်မိတတ်တယ်ဆရာကိုလည်းပဲပြန်အောင်မိတတ်တယ်အဲ့လောက်ထိစိတ်တွေကနှောက်ကြွနေတာကိုပြီးတော့ကောင်းတဲ့အလုပ်တွေပဲမလုပ်ချင်တော့အောင်စိတ်တက်တုံးဆုပ်တဲ့ဌိနမိတ္တဒါကလောဘနဲ့လည်းမဆိုင်ဘူးဒေါသနဲ့လည်းမဆိုင်ဘူးဌိနမိတ္တဆိုတာလောဘလည်းမဟုတ်ဘူးဒေါသလည်းမဟုတ်ဘူးသူတို့စိတ်တွေပိုင်းလေ့လာတဲ့အခါမှာဆိုရင်သူကဆုံးထရီတွေသူကသုံးတယ်ဌိနမိတ္တဌိနမိတ္တပဲလောဘလည်းမဟုတ်ဘူးဒေါသလည်းမဟုတ်ဘူးဒါပေမဲ့ထူးဆန်းတာကကောင်းတော့ဆိုမလုပ်ချင်ဘူးအဲ့ဆိုကောင်းတော့ဆိုမလုပ်ချင်ဘူးဆိုရင်တိဗေကမကောင်းတော့ဆိုရင်လုပ်ချင်တယ်မကောင်းတာတိုက်တွန်းစရာမလိုဘူးလူတွေကကောင်းတော့ဆိုရင်လုပ်ပါလုပ်ပါလုပ်ပါလို့ပြောတာကိုလုပ်ချင်တယ်လို့လုပ်မလုပ်ချင်တယ်လို့လုပ်တဲ့ခါမှတမလီနေတုံနေတုံ ਨੇ ဩတရားမှတ်တဲ့အချိန်မှာနေနေမှတ်ပါလို့ပြောတဲ့ပုဂ္ဂိုလ်တွေကမြင်မြန်မှတ်တယ်ကုသိုလ်အတမ်းလုပ်တဲ့ခါမှာမြင်မြန်လေးလုပ်ပါဆိုနေတုံနေတုံ ਨੇ လုပ်တယ်ဒါမျိုးအော်ဆုံးပြင်ခိုင်းလေနေတုံနေတုံဆုံးချက်ခိုင်းလေနေတုံနေတုံတမေစီလက်ခိုင်းလေနေတုံနေတုံတမေစီနောက်ကိုတော့မှမရောက်နိုင်ဘူးဒါမျိုးဌိနမေတ္တာနော်ပြီးတော့စိတ်တွေစူးစိလို့မရအောင်ပြန်လွှင့်နေတဲ့အုတ်ဒိစာစိတ်ကပြန်လွှင့်နေတယ်စူးစိလို့မရဘူးဆိုရင်ဗျာဘလို့လို့တော့ကုသိုလ်အောင်ပြုနိုင်ပါလေပြီးတော့စိတ်ထမ်းမှာပူလောင်နေတဲ့ကုတ်ကုစာလူရပြောတော့နောင်တပေါ့နော်ပြီးတော့တန်တရားတွေဖြစ်နေတဲ့ဝိစိကိစ္စအဲ့ဒီတရားတွေကိုနိဝရဏခေါ်ပါတယ်တဲ့အဲ့ဒီအစိုးတရား၅မျိုးကိုတတ်တာကရှင်းထုတ်ပြလိုက်တယ်အဲ့ဆိုတော့ဗျာကာမိဆန္ဒခေါ်တဲ့လောဘလည်းမရှိဘူးဗျာပါဒခေါ်တဲ့ဒေါသလည်းမရှိဘူးကုသိုလ်ဆိုမလုပ်ချင်ပါဘူးဆိုတဲ့ဌိနမိတ္တလည်းမရှိဘူးစိတ်တွေကဟိုပြန်ဒီပြန်ပြက်နေတဲ့ဩဒိစာလည်းမရှိဘူးပူလောင်တတ်တဲ့ကိုယ်ကိုယ်စာလည်းမရှိဘူးတန်တရားဖြစ်တဲ့ဝိစိကိစ္စလည်းမရှိဘူးဆိုရင်အဲ့ဒီလူရဲ့စိတ်ကတိတ်ရှင်တန့်နေတာပဲ။ဒါကြောင့်မို့ကိုယ်ရဲ့စိတ်ထဲမှာပေါ့နော်ကုသလိုတဲ့ကောင်တတ်တာဖြစ်လားမဖြစ်လားဆိုတာဒါနဲ့ပြန်စစ်လို့ရတယ်။ဦးဇင်းတို့ကအာတတ်တာတရားကောင်းလိုက်တာပြောတာတိတ်လွယ်တယ်။အာဖျားကြီးတဲပြီးဆိုဦးတတ်တာတိတ်ကောင်းတာပေါ့။တတ်တာကောင်းမကောင်းကလေနေရဏနဲ့ပြန်တိုက်ကြည့်ရတယ်။ကြည့်ကြည့်လေအခုဗမာပြည်မှာလာပါလိမ့်မယ်အခုတကြန္တနီးနေလုံနေကြပြီလေကုသိုလ်တွေ။ပြောဝဲရှင်ပွဲထွက်ထက်တာအငိတ်ထဲမယ်ဆင်ထဲမယ်ဘာထဲမယ်ညာထဲမယ်အဲ့ဒါပါလေကာမင်းစန္ဒာမသိကြဘူးသူတို့မသိဘူးအရှင်မြတ်တို့ပြောတင်တာပေါ့ပြောချင်တာအဲ့ဒါကိုသူတို့ကကုသိုလ်ပဲထင်တာအဲ့နေရဏလို့မထင်ဘူးအာရှိကလေကုန်းတော်ကိုင်းပန်းတော်ကိုင်းဒီချိန်မှသာလေလှည့်ရရင်အနောက်ကလေကြော်သူကလိုက်ရမှာဦးဇင်းတို့နေလေပေါ့နော်နေလေဆိုဒီဟိုကပေါ့17နှစ်လောက်ဦးဇင်းတို့ကြောင့်17နှစ်ဆုံးဖုံးတာအို17နှစ်လောက်ထွက်တာတော့မှနေပူရှင်ထော်ပြင်းတာအဲ့ဒါကိုကုန်းတော်ကပန်းတော့ကင်တွေရလေနေပူတဲ့ကင်သွားမှာအဲ့ဒါဘာတွေ့ကင်သွားနေလဲကာမိတ်ဆန္ဒကြွားကျင်တာနဲ့ပါတယ်သူဘလောက်လှတယ်ပေါ့သွားကြည့်လေသိသားကြီးကိုအဲ့ကာမိတ်ဆန္ဒမှသူတို့မသိဘူးသူတို့စိတ်ထဲမှာတတ်တာပဲထင်တာကိုထင်လို့တတ်တာဖြစ်တာမဟုတ်ဘူးပြောပြီးသားတတ်တာဆိုတာစိတ်ကိုကြည်လင်စေတယ်လို့ပြောတာအဲဒီမှာကိုအိမ်နာလူခေါ်ပြီးတော့ကိုအိမ်မခေါ်ဘူးဆိုရင်လာပြီးပြပါတာသူကြတော့ဖိတ်တယ်ငါကြတော့ဘာဖြစ်လို့မဖိတ်တာတော့သူနဲ့ငါနဲ့လည်းသိနေရပဲလေအမေလေတခြားကူညီလိုတာကြတော့ဟွန်းအာမနာရှာမကျိုးလာခေါ်ပြီးအခုကြမှလာတာဒါရောပြပါတာမဟုတ်ဘူးလားအစုံပဲအကြဗမာပြည်မှာလုံနေတဲ့ကုသိုလ်ကလေတတ်တာတရားရှိလို့လုံတယ်လို့ပြောပေမဲ့လို့တကယ်ကရိုးအတိုင်းလုံတယ်လို့ပြောရမှာပဲသူများလုံတာမလို့ကိုထားလုံတာပဲရှိတယ်တကယ်တကယ်တတ်တာစင်နဲ့လုံတဲ့ကုသိုလ်ဆိုတာယုရဏကင်းရတယ်
Nirana kia để biểu đề khả mà, xem là Nirana sau đó dài nhau nó đề khả mà phi đàm hồ được, cũng biểu vi thản đi. Ta đã sẽ có chi gì để, và biết lộ Nirana kia này lộ. Họ biết nó, ở trong não rồi cô anh ấy biết được, cô được lộ đề khả mà, biến sẽ gì. Thông thường bảo biết, bây giờ nó gì tạo đề khả mà, hiện tại lộ dùng gì đang đó đã biến sẽ gì mình đâu. Thà vì mẹ cô tạo đề gì anh đi, hiện tại lộ cô sẽ thêm mà. Mà trên tháp vô sổ yên bác khoản đi em nó được biến chỉ đi chỉ đạo vào bên biến chỉ một quả chỉ đạo vào bên nào này là tan là chỉ đi ô Canada rồi tao đây gì u đồng mà xe bi mà tao yên tan ra rồi à tôm bi mẹ ta đã có xe bi mà lâu đã không có không là em lâu ra vào lâu ra vào khách đấy khách đó khách đẹp bỏ nó Obi, nào ta làm ấy, we neurona say đang hoạt đi, say mà neurona số đấy, số bị kiện đoạt đấy, neurona mình chưa được say thêm mà. Ấy neurona số đấy, giờ này ali, thế cái gì à, sự tự duy, loba, doda, tina, meida, odesa, kokosa, wisi cái sao đó, ta sự tự duy, say cũng bị sụp đó, ta nhớ mua say cũng chê lên đó đấy, tập bồi dưỡng của sự tự duy, khó ra vô, ta ra lên sự tự duy Akuwa biora akuto siri te dui. Akuto siri te gu tua happy day ta da. Tama kuto sama gu bia. No. Ta jau say ya point lên la re. Te in day dui kien sen doa re kama. Ne la dui chen sha la re. A len yang dui pian je la re. Ta da so ra po lai da ne te bia ne. Pei so so ra. Si ra gu. No. Se lu ya doa bi. Nau so in biora ba. Kudur ku lo bi su yin li. Ta đã phê la, mà phê la. Nhiều lần nào kia mà kia nè, sẽ chỉ bỏ nó. Ê sang với bà thân nè, nà vui lần hò đi. Sẽ hả, chỉ là rê. Alo, chỉ lên là rê. Lên trên đá nhau đi mà đẹp hả mà lì. Lên ông mình đá rô. Bị rồi dấu nè trên đá rô à. Sao nó sang vô. Nó chỉ đá vô, mình đá trên đá chỉ đá bỏ. Ta đã biết là vì sự yên ở đây sẽ yên nào sẽ sổ bị sẽ bù đá đuôi sẽ luyện đá đuôi lưu diễn đá đuôi mong đi đá đuôi đá đuôi công ta đã gặp sinh vi lại đế ở đây tí đàn mạng này sẽ em lưu nếu nó kênh đoá ra ổ để khá thật dọa bị đá ta đã yên xoay à đi lưu mưu sổ bị đá đẻ giá đuôi ở sinh vi này xoay xí đế lý đá đẻ khá mà công viên nhà mà tình này đuôi luyện biến kênh sinh đoá đá lưu bế sẽ xin à sinh đoá đế chỉ lên đoá đế đi lưu mưu ta đã tam bà đà na lệ khả na sẽ có chi lên gì để lệ khả na xí đế để sẽ có mấy chi mà lên phía xí này để ai ở lòng của sinh viên này xóa xí đế tra ye xóa áo cháo phía áo của ông biểu hiện sẽ có chi nu đoá ra miêu thì anh lại để khả mà sẽ có chi nu đoá ra miêu ai được khu vực mà chi nu gì à đuổi phía là để suy ye hôm nào là ai show tuổi nào tuổi à câu biểu đoá lục bộ sẽ ye nào tuổi của ta đang là sinh viên đã đã cho một ta đã ha tam bà đa na lệ khana say sinh vụ chi lên gì đây để soi lệ khana chi đây lúc yo ra bộ ai cho say nhiên niệm thì an na say nhiên niệm thì an thai say nhiên niệm thì an phu sinh lại đa thì an chỉ tốt thôi thì an na ra đây mình thì giàu bài viết rồi thì an họ đẹp bộ cũng chơi đẹp bộ cũng sẽ biết mà tiêu thì an chơi mà đủ mà chơi xem mà biểu chi đây lệ của à tu hồi đi ăn mà nào thế cái đi ăn bà bé cái đó tu sửa lại mà mới này đẹp rồi thì ăn gì cũng sẽ cả mà giàu đó cũng thế mà phía hậu rồi bắt đầu mà bê mình trên bà bố phía gì mà tao thay nó phía chi này là bây giờ cô ấy sẽ theo mà đi phía cô chỉ để lỗ nên là bông phò chỉ bỏ nó sẽ là lên ê ngài đi à cô tuổi tuổi đi ra mà cô phía chỉ đó biểu nhà biểu niệm làm gì hey đại ca mà bà biết là cô tôi mua bị rồi sinh nhật khai đi đâu cô tôi sẽ mua bị rồi bỏ phía tay bà là đi làm nhiều nào đây mà cha rồi phía lại to sang chỉ bỏ ta sẽ xây cả chi là gì bà lo mẹ rồi phía biển bỏ lại ta nhớ xây nhiệt đại khả đấy phía cô bà đi ăn nào hôm mai em học bộ phải xem bộ đại khả đấy phía cô trong biển
ဖျက်ဖို့သွားမယ်ဟေးပကံသွားမယ်ဟေးဘာသွားလောက်တာလဲဆိုဘာလုံးမှန်းတော့မသိပါဘူးသူကနော်အဲ့မှာမီလီနာမင်းမင်းရဲ့နေတော့အောပမံကရောတီအရှင်ဘုရားဥပမာလေးနဲ့ပြောပါအောင်တဲ့မရှင်ကစာမျက်နှာ130မှာရှင်နာဂသေနာနဲ့ပြောပြတယ်မင်းကြီးတဲ့ရှေးခေတ်ကစစ်ကြောဝော်ရီမင်းဆိုတာရှိတယ်တဲ့အဲ့ဒီမင်းမှာအင်မတန်မှအဖိုးထိုက်တန်တဲ့ပရမယယတနာဆိုတာရှိတယ်တကယ်ကယတနာ9ပါးရှိတယ်ဒီစစ်ကြရနာစစ်ကြမင်းကြီးကြောင်းကိုဦးဇင်းတို့စာမျက်နှာ131ဒီမိကုံးလေးပြီးရင်ပြောပေးမယ်ဘာဖြစ်လို့ကိုကျင့်တရားတွေပြပြလာတာလဲဒါရဘသူနဲ့သက်ဆိုင်တယ်လဲဆိုတာကိုတိထားသင်တာပေါ့နော်အဲ့ဒါကြောင့်ဒီຢာတဲ့မှာဦးဇင်းတို့ပြောလိုက်ရင်ဒီမိကုံးရဲ့အဖြေကပျောက်သွားမှာဆိုဒီမိကုံးအဖြေကိုအကုန်ပြောပေးပြီးရင်အခုစစ်ကြဝရမင်းဆိုတာလည်းနည်းနည်းမှတ်ထားပေါ့နော်စေယဝရမင်းမှာတဲ့အင်မတန်မှအဖိုးထိုက်တန်တဲ့ဗြဟ္မယတနာဆိုတာရှိတယ်။စေယဝရမင်းရနေတော့ငါရေတောက်ခြင်းနဲ့ရေကြီးတော့ဆက်ကြလို့ဆိုတဲ့အခါရေတစ်ခွက်ခက်ရေတစ်ခွက်ခတ်လိုက်တယ်။စေယဝရမင်းကြီးမှာပါတဲ့ရေကိုကြည်စီတတ်တဲ့ဗြဟ္မယကိုထိလိုက်တဲ့အခါမှာဗြဟ္မယရဲ့စွမ်းအားကြောင့်ရေကကြည်သွားတယ်။ဘလောက်ထိအဲ့ဒီဗြဟ္မယရနာရေကိုကြည်စီတယ်လဲဆိုရင်ဘလောက်ပဲနောက်နေတဲ့ရေဖြစ်နေပါစေအဲ့ဗရမယထက်လိုက်ရင်အ ਨੇ ဒီအားလုံးကိုချက်ချင်းဖယ်ပြစ်တယ်တဲ့သိတ်ဆွမ်းတာပဲကိုရဘယ်ရောက်မလဲရှင်ပြရဲ့စတဲ့စစ်တာတော့မှဒီလောက်မတန့်တာသူတော့ကံနဲ့စစ်တာကိုကစက်နဲ့စရတာကံမကောင်းလို့စက်ကူရတာကံကောင်းရင်စက်ကူစရာမလိုဘူးအခုဦးဇင်းတို့ကြည့်စကြဝဠာမင်းမှာစကြရဏဆိုတာရှိတယ်။သူကကောင်းကင်ပြန်တာ။ဦးဇင်းတို့စကြရဏမရှိလို့လေရင်နဲ့ပြန်နေရတာ။ကံမကောင်းရင်အရာဝတ္ထုကူရတယ်။ကံကောင်းရင်အရာဝတ္ထုကူစရာမလိုဘူး။ဒါဗြဟ္မရဏရဲ့သဘာဝပြောပြတာပေါ့။သိတ်ထူဆန်းတယ်ဗျ။အဲ့ဒီရဏရာလေ။ခပောင်းရည်ကြီးစိတ်ဆိုတာရှိတယ်တဲ့။ဒါတော့ဘုသူရလည်းပြောပြတာဖြစ်မှာပေါ့။အဲ့ဒီအစီထဲလိုက်မယ်ဆိုရင်လည်းရေကတည်တယ်လို့ပြောကြတယ်ပေါ့နော်တွေ့တော့မတွေ့ဘူးပါဘူးတဲ့တချို့ကကြောက်ချင်ခတ်တယ်ဟုတ်တယ်ကြောက်ချင်ခိုင်းတော့ရေကြည်တာအမှန်ပဲအဲရေတန်ဖိုးတောင်းနေတဲ့ပုံကတော့ဘယ်သိပါမလဲလေအာဒီလောက်လှုပ်ရှုပ်မခံတော့ပါဘူးပက်ဆန်လေးပြီးတော့တောက်လိုက်မှာပေါ့ဆိုတွေ့ရင်တော့ပြောတာဘူးပေါ့နော်ဗရမယရဏကြီးထဲလိုက်တဲ့အခါမှာရေကကြည်သွားတယ်ရေရဲ့အငင်းကြီးအလုံးအနယ်ထိုင်သွားတယ်ထိုင်သွားတဲ့အခါမှာရေကြီးတန်တန်ကိုစစ်ကြဝရမင်းအာဆက်တာတယ်တဲ့အဲ့ဒီဥပမာတိုင်းပါပဲတဲ့တတတရားဖြစ်လာပြီဆိုရင်နေရဏတရားကိုဖယ်ရှားပြလိုက်တယ်တဲ့နေရဏကင်းသွားပြီဆိုရင်စိတ်ကကြည်လာရောတဲ့ဒါကြောင့်တတဟာတန်ပတရဏလက္ခဏာစိတ်အစဉ်ကိုကြည်လင်စေတတ်တဲ့လက္ခဏာရှိတယ်လို့ရှင်းပြတာဒါပရမဥပမာနဲ့တွေ့မှန်တတသည်စိတ်ကိုကြည်စေတတ်တဲ့လက္ခဏာရှိတယ်ဘာနဲ့ဥပမာပြလဲဆိုတော့စစ်ကြဝရမင်းရဲ့ဗရမယာနဲ့ဥပမာပေးထားတယ်။ဒါလေးတွေ့မှန်ရပြီ။ဟုတ်ပြီနော်။အဲ့မှာမီလီနာမင်းကကံလို့ဒီပန်းဒီနာဂဒေနာ။အာအရှင်ဘုရားတင်တော်ပါလေ။ယုတ်တိရှိပါလေ။ပေါ့။အဲ့ဒီမှာတတနဲ့ပတ်သက်ပြီးကြည်စေတာကတခုနဲ့ဆုံးဖြတ်နိုင်တဲ့စွမ်းအားရှိတာကတခု။နှစ်ခုနော်။ကြည်စေတာရဲ့ဆုံးဖြတ်နိုင်စွမ်းရှိတာ။သူပြောခဲ့ပြီးသား။အဲ့ဒါအောက်မှာပြောပါလိမ့်မယ်။7မှာသံပတရဏလက္ခဏာဟုတ်ပြောမှာဦးဇင်းတို့စစ်ကြဝရီမင်းကြောင့်ပြောပြမယ်ပါဋိကဝတ်စကဝတိတုတ်ကိုဘုရားရှင်ဟောထားတာရှိတယ်ဘုရားရှင်ကနေပြီးတော့သူရဲ့သားတော်များဖြစ်တဲ့ယဟန်တော်များကိုပေါ့နော်အတ္တဒီပဘိကဝေအတ္တတရဏအနေညာတရဏဓမ္မဒီပဘိကဝေဓမ္မတရဏအနေညာတရဏယဟန်တို့တဲ့ကိုကိုကိုပဲအာကိုကြကိုယ်ကိုအာကိုရဲဆိုတဲ့နေရာမှာတရားအာကိုကိုပြောတာမှန်တယ်ဗျဥစ္စာကခန္ဓာကိုအာကိုလို့ဘာမှထူတာမဟုတ်ဘူးကိုယ့်ရဲ့ခန္ဓာကိုအသုံးပြုတော့ကိုကျင်တရားကိုအာကိုရတယ်ကိုကျင်တရားဆိုတာဓမ္မဒီပါပဲဒီပါဆိုတာကျုံဥစ္စာတို့ဒီရေတွေဝိုင်းနေတဲ့နေရာမှာရေထဲမှာနေလို့အဆင်မပြေဘူးအန်ဒရယ်သိမ့်များတယ်အဲ့ဆိုတော့ရေနဲ့ကင်းရပြစ်တယ်မြေပေါ်မှာနေလိုက်ပြီဆိုအန်ဒရယ်ကင်းတဲ့အပြင်ကိုလှုပ်ချင်တဲ့အရာလေးကိုလည်းလုံနိုင်တယ်ပေါ့နော်ဒါကိုဒီပါကျွန်းလို့ခေါ်တယ်ဒါနဲ့ပတ်သက်ပြီးဘုရားရှင်ကနေပြီးတော့အရင်ကတဲ့ဒါကယဟန်တွေမှာမဟုတ်ဘူးကိုကျင့်တရားနဲ့ပတ်သက်ပြီးကောင်းမွန်စွာနေထိုင်ခဲ့တဲ့ပုဂ္ဂိုလ်တွေအကြောင်းကိုပြန်ပြောပြတာပေါ့လေ
လောကမှာတဲ့စေတဝတိမင်းဆိုတာရှိခဲ့တယ်စေတဝတိမင်းဆိုတာဘယ်လိုပုံပုံမျိုးလဲဆိုတာသူကသိကြပြောပြတာပေါ့နော်စေတဝတိမင်းကလောကမှာအောက်ချုပ်တဲ့အချိန်ပေါ့တိတ်ပြီးတော့စီစဉ်နေကြတယ်ပေါ့လေစေတဝတိမင်းရှေ့ဆက်မြောက်အချိန်ရောက်တဲ့အချိန်မှာလူတွေရဲ့ကိုကျင့်တရားပြည့်ပြားကုန်တာကိုအဲ့မှာပရမဒန်လာနေမီဆိုတဲ့စေတဝတိမင်းလောကမှာပေါ်လာရောပေါ်လာတော့လေလောကအုပ်ချုပ်တယ်။သူကနေပြီးတော့စစ်ကြယရနာနဲ့ပတ်သက်ပြီးတော့သူအသုံးပြုတာကိုအဲ့ဒီဘရင်ကြီးအဲ့ဒီမင်းကြီးပေါ်လာပြီးဆိုရင်တဲ့စစ်ကြယရနာစီးပြီးတော့ကျွန်ကြီးလေးညွန်သွားတာအရှိအနောက်တောင်မြောက်ပေါ့နော်ကျွန်ကြီးလေးညွန်သွားတယ်တဲ့ကျွန်ကြီးလေးညွန်သွားပြီးဆိုရင်အဲ့ဒီကျွန်းတွေမှာအုပ်ချုပ်ပြီးတော့မင်းလုံနေတဲ့မင်းတိုင်းကနေပြီးတော့လာပြီးရှောက်တယ်တဲ့အရှင်မင်းကြီးကျွန်တော်တို့ကိုအုပ်ချုပ်ပါကျွန်တော်တို့ကိုယ်တိုင်ကအရှင်မင်းကြီးအုပ်ချုပ်မှုကိုခံကျင်ပါလေနော်ကိုယ်ကနေပြီးတော့အမိတ်ပေးပြီးတော့သွားအုပ်ချုပ်တာမဟုတ်ဘူးကိုယ့်ရဲ့အုပ်ချုပ်မှုစနစ်ဟာကောင်းလွန်တာဖြစ်တဲ့အတွက်သူ့ကိုအုပ်ချုပ်ပါလို့လာပြီးကန့်လန့်တာအဲ့ဒါနဲ့ဘရင်ကနေပြီးတော့အေးအုပ်ချုပ်ဆိုနေအုပ်ချုပ်တာပေါ့ဒါပေမဲ့ဥပဒေတော့ထုတ်ထားမယ်အများဘူးဥပဒေရပါဏတိပါဒမကျူးလွန်ပါနဲ့အာဒိဏဒါနမကျူးလွန်ပါနဲ့ကာမေတုမိစ္ဆာစာရမကျူးလွန်ပါနဲ့မူတာဝါဒမကျူးလွန်ပါနဲ့သူရမေရိယမကျူးလွန်ပါနဲ့မိဘကိုလိုကျွေးပါ tax ပေးပါအခွန်ပေးရတယ်အခွန်ပေးလို့မရဘူး government ပြောတယ်အစိုးရဆိုတာလေသူတို့ရှင်းသင်နေတယ်လို့ဘယ်သူပြောလိုက်လဲမသိဘူးသူတို့ဘာလို့မှမလုပ်ဘူးပြည်သူရဲ့လှုပ်လှုပ်ပြီးဆိုပြည်သူကသူ့ကို tax ပေးရတယ်အစိုးရတခုမှ policy ဆိုတာရှိကိုရှိရတာကိုဗျ monetary policy ဆိုတာဒီအစိုးရရဲ့ပုံစံတခုပေါ့နော်သူကဘာလို့မှမလဲဆိုတော့ taxation government spending ဆိုရတခုသုံးရတာပေါ့နော်တခုက taxation tax ကောက်ရတယ်ဒါအခုမှမဟုတ်ဘူးဗျစကြဝဠာမင်းလည်းဒီတိုင်းပဲ။ဘာဖြစ်လို့လဲ။ပြည်သူတွေနဲ့ပတ်သက်ပြီးအကောင်ဆုံးပြုပြင်ပြီးတော့လုပ်ပေးမယ့်ပုံကိုတရားတိုးတက်အောင်လုပ်ပေးမယ့်ပုံကိုတရားကသူ့လို့ကိုသူကဖယ်ထားတာသူများလုံနေလောက်ရတာလေ။အဲဆိုတော့သူများနေပြီးတော့သူ့ကိုဆယ်ပုံတစ်ပုံလောက်ပေးတာဘာမှမဆန်ပါဘူး။ပြီးတော့ government spending ပေါ့နော်။သူတို့ပေးတာလူရင်းလူရင်းလည်းလူလိမ့်မယ်။ပူရင်းလည်းပူလိမ့်မယ်ပေါ့နော်။အဲဒါကြောင့်သူကcommon spending တို့တော့တောင်းတယ်နေ့တိုင်းနေ့တိုင်းဆင်ရှင်းနဲ့ထုတ်ပြရတယ်ဘယ်ဌာနဘယ်လောက်သုံးထားတယ်ဘယ်ဌာနဘယ်လောက်သုံးထားတယ်လောက်ရင်လောက်တယ်ပေါ့ပို့ရင်အခွန်ကိုရှော့ကောက်ဒီနေ့ဥပမာဆိုပါစို့10ရတယ်ပေါ့သုံးလိုက်တဲ့ငွေကပို့ချက်ကုန်တယ်တစ်ချက်ပို့တယ်ဟာတစ်ချက်ပို့ရင်နောက်နှင်းဒီတဲ့ပုံကြီးကောက်เสียအကြောင်းမရှိဘူး။ဒါပေမဲ့ဒီနှစ်သုံးလိုက်တဲ့ငွေဟာဆန်ကကြလောက်ကုန်သွားတယ်။အဲဆိုရင်မလောက်ဘူးအခွန်တိုးကောက်။အဲ့လိုသွားတာ哦။ဒါကဖရာရဲ့ကျင့်ဝတ်တမောက်ကိုပါတာပြန်။အဲ့ဒါနဲ့သူကဘရင်ကမှားထားတယ်တဲ့။ငါလေနိုင်ငံအုပ်ချုပ်မင်းလောက်တာတော့ဟုတ်ပါပြီ။ငါပိုင်ဆိုင်ပါတယ်ဆိုတဲ့စစ်ကြယရနာပေါ့နော်။စစ်ကြဝရင်မင်းမစေရနာရှိတာကိုဗျမရှိလို့မရဘူးလေစေရနာမရှိနဲ့ဘယ်သွားမှာတော့ဗျဘယ်မှာသွားလို့မရဘူးလေသွားဖို့အတွက်ယရနာလို့တာ哦ဒါကြောင့်မို့နံပါတ်1စေချာယရနာဆိုတာရှိတယ်စေချာယရနာဆိုတာယဉ်ပြန်ပါပဲအခုကိစ္စဆိုရင်အာချမ်းသာတဲ့နိုင်ငံတွေမှာသမ္မတအတွက်လှူထားတဲ့ Air Force 1တို့ဘာလို့ပေါ့เนาะဒါမျိုးဒါသူတို့တွေစေချာယရနာနဲ့အတူတူပဲအာတော်တိုင်အောင်လည်းနဲ့နဲ့ပြေလို့မထီတယ်လို့တရားတလို့ဆိုရင်ပေါ့နော်နျူကလ িয়ার စေးဖြစ်တာတောင်မှအဲ့ဒီလေနဲ့ပြန်သွားရင်လွတ်တယ်တဲ့ဟာဒါလူတွေထွင်ထားတာနော်စေကြရနာဆိုတာကလူထွင်ထားတာမဟုတ်ဘူးဗျသူရဲ့ကုသကံလာပါလိမ့်မယ်စေကြရဲ့ယေရနာပေါ်ခြင်းအကြောင်းစေကြမင်းဖြစ်ခြင်းအကြောင်းပေါ့နော်ဒါနံပါတ်1စေကြရဲ့ယေရနာနံပါတ်2ဆင်ယေရနာဒါဒုက္ခေဒုက္ခနဲ့ဗျာ
ဆင်ဆိုတာဘင်းရဲ့အသုံးတော်ခံပဲလေဗျာအခုခဲ့တော့ဆင်ရမလို့လေမာစီဒီဗန်တို့ဘာလို့ညာတို့သုံးနာဖြစ်မှာပေါ့နော်ပြီးတော့မြင်ရတနာတဲ့မြင်ရလဲလို့တယ်ဗျာဆင်ဆိုတာကအကောင်းလဲကြည့်တယ်လေတကယ်တကယ်ကြီးမားတဲ့ခန္ဓာမျိုးမှာသုံးရင်တော့ကိစ္စမရှိဘူးမယ်ပြောပါတော့တဲ့အခြေအနေမှာမဟုတ်ဘူးဆိုတော့ဒါမြင်ကိုသုံးရတာပေါ့နော်ပြီးရင်ဗရမယယတနာတဲ့ခုနပြောတဲ့တတ္တနဲ့ဥပမာပေးတာကိုဗရမယယတနာရှိတယ်ဒါခိသွားတဲ့အခါမှာဒါဘယ်နေရာမှာပါရှိတယ်ဆိုတော့ကိုမမသိတာဖြစ်ရေရှိလားမရှိလားမသိနိုင်ဘူးရေတန့်လားမတန့်လားမသိနိုင်ဘူးအဲ့ဒါကြောင့်ဗရမယယတနာသွားတဲ့နေရာအတိုင်းပါတာပြီးတော့မိမယတနာတဲ့အဲ့ဒီမိမယတနာလည်းအဝေါ်စရာပဲဗျအခုလိုမျိုးအပူကာလမှာဆိုရင်သူရဲ့ခန္ဓာကိုယ်ကအေးကာလမှာဆိုရင်နှွေးသူကဓာတ်တွေထုတ်ပေးတာတူတူထူးဆန်းဆန်းပဲအခုကတော့မကြဘူးအာအခုရမရှိတော့ပါလို့ဆိုအေယာကွန်သုံးရတာနဲ့ဟီတာသုံးရတာနဲ့ပေါ့နော်အပူအေးမရှိလို့ပြီးတော့တတိယရဏတဲ့ဟုတ်တယ်ဗျနိုင်ငံတစ်ခုမှလေတတိမရှိလို့ရဘူးတတိယရှိဖို့ရှိရတယ်နော်တတိယရဏလို့ပြောတဲ့အခါမှာဘင်းကတတိလို့ပြောတာမဟုတ်ဘူးနော်ဒါလို့မတွေးနဲ့ဗျတချို့နိုင်ငံမှာဆိုရင်တော့တတိယပြီးရင်ဘင်းကတတိပဲဒါမျိုးတော့မဟုတ်ရဘူးတတိယတတိယတိတံဘင်းကဘင်းရင်တိတံပြီးတော့ตาကြီးယတနာဒါတော့တကယ်သူရဲ့ကိုယ်စလဲနေနဲ့လဲထားလို့ရတယ်လို့သူသေဆုံးသွားတဲ့အခါမှာသူရဲ့ရထုကိုပြေးဖို့လဲလိုအပ်တာကိုဒါตาကြီးယတနာအလုံးယတနာခုနှစ်မျိုးဒီလိုနဲ့သူအုပ်ချုပ်လာလိုက်တာသူကမှားထားတယ်စေယရနာသူကဥပမာဆိုပါဆိုဆယ်ပေလောက်သူကကြွတက်နေတဲ့ချိန်ကိုးပေလောက်ကျသွားတဲ့ခါမှာဆိုရင်ဒါဟာစကြဝဠာကန်ဆိုးပြီးသမို့မကြခင်သေတော့မယ်ဆိုအဓိပ္ပာယ်ပဲအဲ့ဒါနဲ့ဗျာသူရဲ့လူယုံတော်ပေါ့နော်စကြဝဠာကိုအမြဲတမ်းဆက်စည်ရတယ်အေယရနာယစေယရနာယနှိပ်သွားတဲ့ခါမှာပြင်းသွားလျှောက်တယ်ရှင်မင်းကြီးစေယရနာနှိပ်သွားပါပြီဟာစေယရနာနှိပ်ခြင်းဟာကံနှိပ်ခြင်းပဲကံနှိပ်ခြင်းဟာမကြခင်သိမယ်ဆိုတဲ့အဓိပ္ပာယ်ပဲဒါနဲ့အသားကြီးကိုခေါ်တယ်သားကြီးငါမကြခင်ကံကုန်တော့မယ်ငါနေရမင်းရှူငါတော့ရေသေးဝေါ်ပြီးတော့သွားတော့မယ်ဆိုတော့ထွက်သွားတာအဲ့ဒါနဲ့မကြဘူးဗျာခုနှစ်လောက်ပဲကြာတဲ့ချိန်မှာစကြရနာပျောက်သွားတာအဲ့ဆိုဟိုသွားလို့မရဒီသွားလို့မရသွားလို့အဆင်မပြေတော့ဘူးလေအဲ့ဒီချိန်မှာဒုတိယဖြစ်လာတဲ့ဘုရင်ကနေပြီးတော့စကြရနာပျောက်သွားတော့လေအမတ်တွေ ਨੇ တိုင်ပင်ရတာနဲ့အာအမတ်ကြီးစကြရနာတော့ပျောက်သွားပြီဘယ်လိုလုပ်ရင်ကောင်းမလဲအဲ့လိုပြောတဲ့အခါမှာစကြဝဠာမင်းရဲ့အချက်နဲ့ပတ်သက်ပြီးဟောထားတာရှိတယ်သူကနေပြီးတော့အရင်စကြဝဠာမင်းဖြစ်ခဲ့ဖို့တဲ့ယသိယသိဝသွားတာကိုအဲ့ယသိစီသွားပြီးတော့မေးတယ်အဲ့မှာပြောပြတာပေါ့နော်ဒီကတော့တရားကိုအလေးဂရုပြုပါမတရားလုံးဝလုံးလို့မရပါဘူးတဲ့ပြည်သူပြည်သားသာမယာစစ်သည်ဘိုးပါအယံမင်းပုံနာနိုင်ငံမှာရှိနေတဲ့ကိုကျင်းတရားကောင်းသူအားလုံးကာကွယ်မှုပေးရမယ်။ကာကွယ်မှုမပေးလို့မရဘူးတဲ့။ပြီးတော့ရင်ထဲမှာလေတော့ကမမွေးပါနဲ့။တော့ကကင်ကင်းနေပါ။ဘသူ့ကိုမှအနိုင်မယူပါနဲ့။ဒီခံရမယ်။ပြီးတော့ကိုကျင်းတရားကောင်းပါတယ်လို့သတ်မှတ်ထားတဲ့နိုင်ငံမှာယသေးတွေသူတို့ကောင်းတွေရှိလိမ့်မယ်အဲ့ဒီယသေးတွေသူတို့ကောင်းတွေစီကိုသွားပြီးတော့မေးပါကုသိုလ်ဆိုတာပါလေအကုသိုလ်ဆိုတာပါလေဘယ်ဟာအပြစ်ရှိပါသလဲဘယ်ဟာအပြစ်ကင်းပါသလဲဘယ်ဟာကိုလှုပ်သင့်တာလဲဘယ်ဟာမလှုပ်သင့်တာလဲဒါကိုလှုပ်ရင်အကျိုးများမလားဒါကိုလှုပ်ရင်အကျိုးနည်းမလားသူတို့ကောင်းတွေကိုချဉ်ကပ်ပါမေးမြန်းပါအဲ့အမျိုးသူကမှားလိုက်တာကိုအဲ့ဒါနဲ့ဥပုံနေမှာသူကဥပုပ်ကိုယူပြီးတော့ကိုချင်းတရားကောင်းလို့
ဒီကတော့သီလပေါ့လေလူကြီးတယောက်ရေလို့ဖြစ်လာတဲ့အခါမှာကိုကျင့်တရားမကောင်းလို့တော့မရဘူးဗျ relay ပဲဖြစ်ဖို့သိလို့အပ်တာကိုဘာဖြစ်လို့ဆိုသူပြောလိုက်တဲ့စကားတကူဟာသာဖြစ်လို့မရဘူးဗပြောလိုက်တဲ့ရည်နေရမယ်ဆိုရင်သူ့ဘသူကယုံတော့မှာလို့ဗစကားပြောတာတော့ပြောလို့ရတာပေါ့ဒါမဲ့ပြောလိုက်တဲ့စကားယုံစရာကောင်းမှာလူကြီးဆန္ဒကိုအဲကြောင့်သူ့ကိုနိစ္စနေကြကြသင်ပေးလိုက်တယ်အရင်ဖြစ်ခဲ့တဲ့စကြဝဠာမင်းကြီးကအဲ့ဒါနဲ့သူကနေပြီးတော့ဥပုံနေမှာသီလကိုယူဥပုံဆောက်တည်တာပေါ့ဗျာပြီးတော့သေးသေးကြကြကျင့်ပြီးတော့ကောင်းမွန်စွာနေထိုင်တယ်ပြုမှုပြောဆိုဆက်ဆံတဲ့အရာတွေအလုံးဟာအရင်ဘရင်အတိုင်းပဲပြုမှုပြောဆိုဆက်ဆံနေတာဖြစ်တဲ့တွေ့တဲ့မကြခင်မှာစကြရဏပေါ်လာရောဒီလိုနဲ့ပဲ1 2 3 4 5 6ခွန်ပေါ့နော်စကြဝဠာမင်းခုနှစ်ပါးမြောက်ဖြစ်သွားတယ်စကြဝဠာမင်းတစ်ပါးတစ်ပါးအုပ်ချုပ်တာနှစ်သန်းချီကြတာဗျသူတို့ရဲ့အသက်တွေကလေအဲ့လောက်ရှိသလားလို့မေးမှာပေါ့ရှိတယ်အသင်ချီရတဲ့ရှိတယ်နှစ်သန်းချီကြတယ်ဒီလိုနဲ့ပဲတဖြည်းဖြည်းနဲ့အုပ်ချုပ်လာလိုက်တာခုနှစ်ပါးမြောက်စကြဝဠာမင်းလက်ထက်ရောက်ပြီတဲ့အခါမှာသူလည်းပဲအရင်ဘရင်တွေလိုပဲတောထွက်သွားတာပေါ့ရှစ်ပါးမြောက်ဘရင်ကိုထိနှက်အခေတာရှိပါမြဘရင်ကိုကာယကျန်ကျန်ဖမန်းဒီလူကလေသူကလေအရင်ဘရင်တွေလိုကိုကျင့်တရားတွေတရားဓာတ်တွေမတရားတွေသူမတွေ့ဘူးသူစိတ်ကူးနေသူဘယ်ဟာလို့ရင်ကောင်းမှာပဲဘယ်ဟာလို့ရင်မကောင်းတော့ဘူးသူစိတ်ကူးနေသူကိုကျင့်တရားဆိုတာလေဘရောမှာပြောင်းလဲသွားတာမရှိဘူးခေကာလသာပြောင်းပြောင်းသွားလိမ့်မယ်။ဆိုပါစို့၅ပါးတိလာပဲပြောကြပါစို့။ပါဏတိပါရအဋိဏနာကာမေတုမေသသရာမုတဝါဒအတုရမေရိယ။အော်ဒါက BC 600စုကဟောခဲ့တဲ့ပုဂ္ဂိုလ်တယောက်ရဲ့စကားမို့လို့ငါတို့လိုက်နာစရာမလိုဘူး။ငါတို့အခု AD 21ရာစုရောက်နေပြီဆိုပြီးတော့စံဖြတ်နေကြည့်ပါလား။ကံကောင်းလာမယ်မထင်နဲ့။ကံဆိုးမှာပဲ။လိမ့်လည်နေကြည့်ပါလား။ကိုယ်ကံဖြစ်မှာပေါ့။အဲ့ဒါကိုသူကပြောင်းလဲခြင်းတာ။ဘရင်ကရှေ့ကစကြဝဠာမင်းခုနှစ်ယောက်ပြီးသွားတာကိုကိုရှေ့ရောက်မြောက်မှာသူထင်ရလောက်တာပြည်သူကိုကူဖို့လေသူစိတ်ကူးမရှိဘူးအဲ့ဒါနဲ့ဗျာစကြဝဠာမင်းအကျင့်ကိုမကျင့်တဲ့အချိန်ကစပြီးတော့တဲ့နိုင်ငံလေးမတိမတန်နဲ့စီးပွားရေးတွေကျလာတာလေအဆင်မပြေတော့ဘောဗျာစီးပွားကျလာပြီဆိုတာနဲ့ကံဆိုးတဲ့လူတွေကဆင်းရဲသားဖြစ်တာပဲตาท้องซันเป็นสินทาผิดอ่ะดีแท้มณีกูตรัวปรมาสงโลกมาดุสไรเซบาแท้มาปอเนาะปรมาสงจุ่นหล่นเดดุสไรกาอาเดนาดานาปายရှင်ไม่ไปเดปิสิมะกูอยู่ลาราโอลาราป่วยลาราอะราเนี่ยโคกันเนี่ยปกว่าตายลุအမတ်တွေကနေပြီးအမိတ်ထုတ်ပြီးဖမ်းမိရောမိတဲ့အခါမှာဘရင်ကိုဆက်သားတာပေါ့လေဒါခိုးသားပါဆိုတော့ပထမဆုံးမြင်ဘူးတာပဲသူတို့ကဒါအော်ခိုးမင်းဘာဖြစ်လို့ခိုးတာလဲကျွန်တော်စီပွားအဆင်မပြေလို့ခိုးတာပါအေးပါကွာအေးပါဟုတ်ပြီရော့ပစ္စည်းယူသွားနောက်တော့မခိုးနဲ့တော့ဒီပစ္စည်းနဲ့စီပွားရေးလဲဆင်ပြောင်းလို့မိဘလည်းလှုပ်ကြွေးတည်ပြီးတဲ့အခါမှာကောင်းတဲ့ပုံရောက်လဲမင်းချိုးစာတကယ်တကယ်ပြင်းမှုမဖြစ်ခင်ကတည်းကနေတော့ကောက်ွယ်ထားရမှာပြင်းမှုဆိုတာဖြစ်လာပြီးကောက်ွယ်တဲ့စိတ်ကိုမွေးတာအမှန်တကူပဲလာတော့မှလူอ่ะလူရည်ရဲ့ထုံးစံကလေခွင့်ရယူတတ်တယ်ပြအဲ့ဒါနဲ့လူရည်ကတွေးတယ်လူမသိတတ်တယ်မခုနနေရဏဆိုရှိရမလားဌိနမိတ်တာနေရဏကိုပြင်းတာကိုဗျအဲ့ဒါနဲ့ဘာလုပ်လဲဆိုတော့အာငါတို့စီပွားလုပ်စရာမလိုဘူးဟေ့ဟုတ်တဲ့ပုံကိုယ်တွေကိုဘရင်ကချီမြောက်တယ်တဲ့တို့လည်းခိုးကြစို့လူတွေခိုးကြတာအချင်းချင်းဖမန်းအာတယောက်နှစ်ယောက်ခိုးတယောက်နှစ်ယောက်မိတဲ့ခါမှလဲချီမြစ်တာကိုတခိုးတွေကိုချီမြစ်ထားတဲ့ဘရင်ဆိုတော့ကမောက်ကမောက်ဖြစ်ကုန်တာပဲအဲ့ဒါနဲ့နိုင်ငံရတခိုးတွေများလားအဲ့ဒါဘင်းကစဉ်းစားအာမဖြစ်သေးဘူးမဖြစ်သေးဘူး
တည်တန်းသာပြီးနေမယ်ဆိုရင်ဒီလိုကြီးအကုန်လုံးတခိုးဖြစ်ကုန်မှာအဘာလို့လဲဆိုတော့တည်တန်းပြီးပြတာတည်တန်းပြီးတာယူမပေးဘူးနိုင်ငံလှဲ့กว่าဒီကောင်ဒီကောင်ခိုးလို့တတ်တယ်ဒါပေမဲ့ဗျာခိုးတာလက်ရင်သွားပြီလေအစားရအပြစ်မပေးခဲ့ဘူးတနင်္ဂနွေတော့တခိုးနှိပါဖြစ်ခါနေမှာသူကတခိုးကိုတတ်တယ်ဆိုတော့အာအဲ့မှာလူတွေကလည်းစဉ်းစားလာတယ်။အော်သူလက်နဲ့ဆိုငါတို့လည်းလက်နဲ့ပေါ့။ပြီးရင်တော့လက်နဲ့ကင်သေးတာတို့လည်းလက်နဲ့ကင်မှာပေါ့ဆိုလက်နဲ့ကင်ကုန်ရောအဲ့ဒါနဲ့ဗျာခိုးမှုအပြင်တတ်မှုပါပေါ်လာတာ။နံပါတ်1အာဒိဏဒါနနံပါတ်2ပါဏာတိပါဒအဲ့ဒီအာဒိဏဒါနနဲ့ပါဏာတိပါဒကျွလွန်တဲ့တက်တန်က8000တန်းပါတယ်အသက်8000တန်းရောက်မှဒူဆိုက်ဆိုတာစပေါ်တယ်နော်မှတ်ထားပြန်အသက်8000တန်းမှစပြီးတော့ဒူဆိုက်ပေါ်တယ်ပရမဆုံးပေါ်တဲ့ဒူဆိုက်ကအာဒိဏဒါနဘာဖြစ်လို့ပြည်သူတွေကိုကျင့်တရားပြတ်တယ်လဲဆိုရင်အုပ်ချုပ်သူညံ့ဖြစ်လို့စကြဝဠာမြင့်ညံ့ဖြစ်တာလေအမေများသွားပြတော့ကိုကတွေးတာပေါ့ဦးဇင်းတို့ဗုဒ္ဓဝါဒရဲ့အဆုံးအမနေရှိနေတယ်ဆိုတော့အေးဒုက္ခရံကိုကျင့်တရားမကောင်းတာပါလေလို့သူကတွေးတာဒုက္ခရံကိုကျင့်တရားမကောင်းတာမဟုတ်ဘူးဗျာဒုက္ခအုပ်ချုပ်တဲ့ပုဂ္ဂိုလ်ကိုယ်တိုင်ကိုကျင့်တရားမကောင်းတာမြင်ပေးရတယ်မကြည့်လေသကဝတိတော့ပြောနေတာနော်ဒီလူတွေရောင်းတာမဟုတ်ညံရအတမျိုးကြာတိတ်ပေါက်တိတ်ကောင်းတာပြန်ဖက်ကြည့်ဟုတ်ပြောတာပါဋိကဝဲမှာသကဝတိတုတ်ဆိုတာရှိတယ်အမြဲတမ်းဘာသာဆိုရှိမနေဘူးအမြဲတမ်းဘုရားဆိုပွင့်မနေဘူးဒါပေမဲ့အမြဲတမ်းအုပ်ချုပ်သူဆိုရှိနေတယ်သူရှိနေမှာရှိမှာတခြားလူနောက်တယောက်ဖြစ်လာမှာနောက်တယောက်ဖြစ်လာမှာနောက်တယောက်ဖြစ်လာမှာပဲအုပ်ချုပ်သူရဲ့ညံ့ဖျင်းမှုဟာပြည်သူတွေကိုဒုစရိုက်ကျူးလွန်ခွင့်ပေးတာနဲ့အတူတူပဲအခုကျူးလွန်ပြီအာဒိဏဒါနရဲ့ပါဏာတိပါဒရဲ့နှစ်ခုကျူးလွန်လိုက်တာနဲ့အပြစ်ကအပြစ်ပဲလေဒုစရိယဝိပါကသုတ်တိုင်းပေါ့နော်အပြည့်ကိုကျွလွန်လိုက်တာဖြစ်တဲ့တွေ့လူတွေကလေကံတွေဆိုးလာတာကံဆိုးတယ်ဆိုပထမဆုံးကံဆိုးခြင်းဟာအသက်လျော့သွားတာ8000တန်းကနေတော့4000တန်းကိုကျသွားတာ4000တောင်ပြောသွားတာအသက်8000ရှည်တဲ့ပုဂ္ဂိုလ်တွေရဲ့သာသမီတွေကျတော့အသက်4000ပဲရှည်တော့တယ်တဲ့အဲ့လိုအသက်4000တန်းရောက်လာတဲ့အခါမှာလူတွေရဲ့ရုပ်ရည်တွေနည်းနည်းပြောင်းလာတယ်လို့ပြောတယ်တချို့ကဆိုပါစို့မခိုးတဲ့ပုံကိုယ်တွေမတက်တဲ့ပုံကိုယ်တွေရဲ့မျိုးကြတော့ရုပ်ဆင်းလှတယ်ပေါ့ခိုးဆိုလူနိုင်တဲ့ပုံကိုယ်တွေရဲ့သာသမီတွေကြတော့ရုပ်နည်းနည်းလေးဆိုးလာတာပေါ့လေဒါပေမဲ့အဲ့လောက်ထိအခြေအနေမဆိုးသေးဘူးနောက်ကြတော့တစ်ခါထပ်တိုးလာပြန်ပြီဗျာလူကခိုးတာကိုမရက်တော့ဘူးခိုးတာကိုစုတော်လက်တော်ပေးခဲ့တဲ့ဘရင်ကြောင့်ခိုးတာနဲ့ပတ်သက်လူကလုံးဝမရတော့ဘူး။ဒါမဲ့ခိုးရင်အသက်ခံတယ်ဆိုတော့သူသိပြီ။ဒါမဲ့ခိုးမှုမရနိုင်တဲ့အတွက်ပြည်သူကခိုးတာပဲ။မိတယ်။ကျွန်တော်မခိုးပါဘူး။အရင်ကလည်းဝန်ခံတယ်နော်ကျွန်တော်ခိုးပါတယ်။အဆင်မပြေလို့ခိုးတာဝန်ခံတယ်။ဝန်ခံရင်အသက်ခံတာသိသွားတယ်။အဲမရတော့ဘူးကွာ။ကျွန်တော်တို့မခိုးပါဘူး။လိန်နာမူတာဝါဒဒါတတိယမြောက်ကျွလွန်တဲ့ဒုစရမူတာဝါဒကျွလွန်တဲ့ပုဂ္ဂိုလ်တွေရဲ့သာသမီမူတာဝါဒအသက်4000တန်းမှာကျွလွန်တာတော့သူတို့ရဲ့သာသမီတွေလှည့်ကြရင်အသက်2000ပဲရှိတော့တာတဲ့ဟုတ်ပြီနော်အသက်8000တန်းမှာပါဏအာတိနာဒါနနဲ့ပါဏတိပါဒကျွလွန်တယ်အဲ့တော့4000ဖြစ်သွားတယ်အသက်4000တန်းမှာမူတာဝါဒကျွလွန်တယ်သူရိယသာသမိက2000ပဲကျန်တယ်။အဲ့ဒီမှာလူတွေကလေခိုးတာရက်ကိုမရက်ဘူးဗျာ။ကိုကျင်တရားနဲ့တတ်မှရက်မှာ။ကိုကျင်တရားမရှိတော့ခိုးတာရက်မှာမဟုတ်ခိုးတာဆိုပြောရင်လဆတာနဲ့ပါတာပေါ့။မတရားလုပ်တာလည်းပါတာပေါ့။မရက်တော့ဘူး။အတော်ဆိုးတာအစာဖြစ်လိုက်တာတော်တော်ဆိုးတယ်။လူဆိုတဲ့ပုဂ္ဂိုလ်အသက်ခံမှကြောက်တယ်။ဒါကြောင့်မမူသားပြောတယ်မူတာပြောလဲပဲဒီကောင်ကဘာဖြစ်တယ်ညာဖြစ်တယ်လို့ဘေးကပေါ်တယ်လို့ပေါ်လာရင်ပြဿနာတက်မှာဆိုလို့အဖေကခေါ်ချသွားတာကျွန်တော်တရားထမဟုတ်ဘူးတဲ့သူပါခိုးတာတဲ့ပိတုနာဝါစာတကယ်ကခိုးတဲ့ပုံကိုယ်ရမဟုတ်ဘူးနော်မခိုးတဲ့ပုံကိုယ်လည်းပဲဂုံးတိုက်တဲ့အနေနဲ့ပိတုနာဝါစာကျွန်တော်တရားထခိုးတာမဟုတ်ပါဘူးဗျာ
သူလည်းခိုးပါတယ်အာအဖမ်းခံရပြန်ပြီအဲ့မှပိသုနာဝါစာရောက်လာဟုတ်ပြီနော်ပိသုနာဝါစာ2000တန်းမှကျွလွန်တယ်အဲ့ဒီ2000တန်းကနေဆင်းသွားရင်1000ရောက်ပြီနော်မူတာဝါဒ4000မှကျွလွန်တော့မူတာဝါဒကျွလွန်တဲ့ပုဂ္ဂိုလ်တွေအသက်မြေကအသက်2000ရှိတယ်အသက်2000တန်းမှပိသုနာဝါစာကျွလွန်တယ်ပိသုနာဝါစာကျွလွန်တဲ့ပုဂ္ဂိုလ်တွေရဲ့သာသမီလှည့်ကြရင်အသက်1000ပဲရှိတော့မှာ။အော်အသက်ကဗျာတော်တော်ကွာသွားပြီဆိုတော့လူစားကြည့်လိုက်အာဒီနာဒါနပါဏာတိပါဒမူတာဝါဒပိသုနာဝါစာလူစား4ပါ။လူစား4ပါလူတွေမှာထွန်းခါလာတဲ့အခါရုပ်တွေကတိတိတသာပြောင်းလဲသွားတာလေ။တယောက်နဲ့တယောက်မတူတော့ဘူး။တော်တော်လေးကွယ်ကွယ်ပြားလာတာ။အဲဒီမှာရုပ်ချော့တဲ့ပုဂ္ဂိုလ်တွေကိုရုပ်မချော့တဲ့ပုဂ္ဂိုလ်တွေကပြင်းမာကြတာ။ Rape ကာမေတုမိစ္ဆာစာရာပေါ်တာတပေါင်းတန်းအသက်တပေါင်းတန်းမှာကာမေတုမိစ္ဆာစာရာပေါ်ပြီတဲ့เนาะအခုမှကာမေတုမိစ္ဆာစာရာပေါ်တာမဟုတ်ဘူးအဲဆိုတော့ကာမေတုမိစ္ဆာစာရာကျူးလွန်တဲ့ခေတ်ကတပေါင်းတန်းအဲဒီတပေါင်းတန်းမှာမွေးလာတဲ့ပုဂ္ဂိုလ်တွေရဲ့အသက်က5000ပဲကျန်တော့မှာဟုတ်ပြီเนาะ5000အသက်5000ကာလရောက်ပြီဆိုတဲ့အခါမှာတဲ့ဒီလူတွေကဘာတွေတက်လာလဲဆိုရင်စကလုံးတွေတင်းတင်းတန်းတန်းပြောတတ်လာတယ်။ပြီးတော့အကျိုးမရှိတဲ့ဇာတ်ကားတွေပဲပြောတတ်လာတယ်တဲ့။သုဒ္ဓဝါစာနဲ့သံဖပ္ပလာပပေါ့။နော်။သုဒ္ဓဝါစာနဲ့သံဖပ္ပလာပထုံးကားတာအသက်5000တန်းပါနော်။အဲဆိုတော့ဗျာသုဒ္ဓဝါစာသံဖပ္ပလာပကျူးလွန်တဲ့ပုဂ္ဂိုလ်တွေရဲ့သာသမီလှည့်ကြရင်အသက်က2500တချို့ကြတော့အသက်2000ပဲရှိတော့တယ်တဲ့။ဟုတ်ပြီနော်။အဲ့ဒီပုဂ္ဂိုလ်တွေအသက်2500 2000နဲ့ရောက်တဲ့ကာလမှာတဲ့လူတွေရဲ့စိတ်ထဲမှာအဘိဇ္ဇာသူမျက်ပစ္စည်းကိုအချောက်လူချင်းလေးစိတ်ပေါက်ပေါက်လာတာခုနကအာတိနာဒါနမရှိလို့ခိုးတာတော့အခုအဘိဇ္ဇာမရှိလို့ခိုးတာမဟုတ်ရှိတယ်အာဒီတဲ့ကောင်းတဲ့ပစ္စည်းသူမျက်မှာရှိတယ်ဆိုတော့မတရားယူရင်ဘယ်လိုကောင်းမလဲဒါကြောင့်မို့တိန်းနေဆိုတာပါဖြစ်လာတာပေါ့ဗျာပါရာလူမြင်တာနဲ့လေဒီကောင်းလေးကဘယ်လိုဒုက္ခပြီးရင်ကောင်းမလဲ။အိုးလူတွေရဲ့စိတ်ထဲမှာတောကတွေမွေထားပြီးရင်ဘယ်လိုလုပ်ပြီးရင်ကောင်းမလဲပေါ့နော်။ဒါမျိုးတွေတွေးလာတာလေ။အဲ့ဒါအသက်1000ပဲကျန်တော့တယ်နော်။2000 2500ဒန်းမှာအဘိဇ္ဇာပြပါတာပေါ်တယ်။အဘိဇ္ဇာပြပါတာပေါ်တဲ့ခေတ်မှာမွေးလာတဲ့ကလေးတွေကအသက်1000ပဲကျန်တော့တယ်။အသက်1000ကျန်တဲ့အချိန်ကာလရောက်ပြီဆိုရင်လူတွေကဘာဖြစ်လဲဆိုတော့ကိုယ်ကိုယ်ရရှာလာတာမိစ္ဆာဒိဋ္ဌိစားတာမိစ္ဆာဒိဋ္ဌိစားတာဗျကြောက်စရာကောင်းတယ်ဗျမှန်ရင်းတဲ့ယူဆတွေတောင်ကိုယ်ဝဲတာနဲ့တောကိုယ်ဝဲတာနဲ့နတ်ကိုယ်ဝဲအာကိုယ်ကိုယ်မှုရစပြီအရင်ကကိုယ်ကိုယ်မှုမရှိဘူးကိုကျင့်တရားကောင်းအောင်ကြိုးစားတာအခုကိုယ်ကိုယ်မှုစားလာတာအဲ့ဒါမိစ္ဆာဒိဋ္ဌိအသက်1000တန်းပေါ့နော်မိစ္ဆာဒိဋ္ဌိကိုယ်ွယ်မှုစားတဲ့အချိန်ကစပြီးတော့တက်တန်းကရောလာလိုက်တာအသက်900ဖြစ်သွားတယ်။ဟုတ်ပြီနော်အသက်900တန်းရောက်ပြီဆိုတာနဲ့ထွန်းတောက်လာတာကြည့်အောင်အာဓမရာဂတဲ့အာဓမရာဂဆိုတာတခြားမဟုတ်ဘူးအမေတွေအတော်တွေအမားတွေဆိုတာတချို့ပုံကိုယ်တွေအတွက်ပြင်းမာစရာဖြစ်လာတယ်ဒီတိုင်းပဲအဖေနဲ့သမီးစာရှိတွေပြောပါတော့အမျိုးတူတွေယူလာကြတာပေါ့ယူယုံမကပါဘူးဒါပြင်းမာတဲ့အဆင့်ကိုသူပြောတာပါဒါအာရမရာကခေါ်တယ်ပြီးတော့ဝိသမလောဘလောဘကလေတိတ်ကြီးတာပဲတဲ့တိတ်သေးမဟုတ်ဘူးနော်အဲလောဘတိတ်ကြီးတာအသက်900တန်းခဲ့တဲ့ကဗျပြီးတော့မိစ္ဆာဓမ္မတဲ့ယောက်ျားချင်းကြိုက်တာမိန်းမချင်းကြိုက်တာ gay to gay lesbian to lesbian အခုမှပေါ်တာမဟုတ်ဘူးအခုကလိကဲဖြစ်သွားတာเนาะအဲ့ဒီအချိန်မှာအဲ့မိစ္ဆာဓမ္မအာရမရာကဝိသမလောဘပေါ်လာပြီဆိုရင်တို့ရဲ့တတန်းက250သုံးပေါင်း200ပဲကျန်တော့တာเนาะလူစုရိုက်တော်များလာပြီဗျအဲ့ဒီ250 200တန်းရောက်တဲ့ကာလမှာတဲ့လူတွေဟာလေတဲ့မိဘတွေကိုလည်းပဲပေါ်ဒီရနဲ့ပတ်သက်ပြီးဖြစ်ကြည့်ဖြစ်စေခြင်းတင်းတင်းနဲ့စမရှိတော့ဘူးနည်းနည်းစောကတက်လာ
ပြီးတော့ကိုကျင်းတဲ့အကောင်းပါတယ်ကိုကျင်းတဲ့အကောင်းကိုကြိုးစားပါတယ်ဆိုတဲ့တမနာပြမနာခေါ်တာပေါ့နော်အဲ့ဒီပုံကိုယ်တွေကိုလည်းပဲမယုံမသိဆက်ဆံတက်လာတယ်ဒါတည်းမကဘူးအသက်ကြီးတဲ့ပုံကိုယ်တွေကိုပါမလီမစားဆက်ဆံလာတာအဲ့ဒီရဲ့အကျိုးဆက်ကဘာဖြစ်လဲဆိုအသက်တူတဲ့အဆင့်ရောက်တယ်အသက်တရားတန်းရောက်သွားတာဘုရားမဗုဒ္ဓအသက်တရားတန်းမှာပွင့်တာအသက်တရားတန်းရောက်တာကန့်ချီဒါဆိုရင်လူတွေအသက်တူတာလူတွေစီးပွားအဆင်မပြေတာဘုရားစခဲ့လဲဆိုရင်လူဆက်ကစခဲ့တာတော့မှန်တယ်ဘသူရဲ့အားနည်းချက်လဲဆိုရင်အုပ်ချုပ်သူရဲ့အားနည်းချက်ကစတာကိုကျင့်တရားကိုကောင်းအောင်ကြိုးစားပြီးတော့သူများကိုလည်းကိုကျင့်တရားနဲ့ပတ်သက်ပြီးသင်ပြပေးဖို့စိတ်မပူခဲ့ပဲနဲ့စိတ်ထင်ရလျှောက်လို့ရင်လည်းလွဲကုန်တာဘယ်လောက်ထိဆင်းလဲဆိုရင်အသက်ကဆန်နေတဲ့နေဆင်းအခု85ရောင်နေပြီဆင်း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 သွားအသက်ဆန်နေတဲ့ရောက်ပြီဆိုရင်ငါးနှစ်သားသမီးတွေကအိမ်တော်ကြမယ်ကလေးမွေးမယ်ပေါ့ဗျာအဲ့ဒီအချိန်မှာဆိုရင်တဲ့ဒူစရိုက်ဆယ်ပါးအပြင်ခုနပြောခဲ့တဲ့အာတမရာဂဝိတမလောဘမိစ္ဆာဓမ္မဒါတွေကလေသိတ်ထွန်ကားတာပဲတဲ့အခုခေတ်မှာဖျားတဲ့အကြောင်းဆောင်ရှင်ပြုရဟန်းခံပေါ်သလိုအဲ့ဒီအချိန်မှာလေစော်ကားတာသိတ်ပေါ်တာပဲတဲ့လူရှိမှအမေကိုလည်းပဲအာညီမကိုလည်းပဲအဲ့ဒီပုံကိုယ်တွေကိုသူရပွဲပေးတာတတိကောင်းတယ်သူရဲ့ကောင်းကြီးအဲ့ချိန်မှာသတ်မှတ်တာတဲ့အခုစားနေပြီလေတကယ်တကယ်ကပါဏာတိပါဒကျွလွန်တဲ့ပုံကိုယ်တတိရှိတယ်လို့ပြောလို့ရဖို့ဒါမဲ့အခုပေးနေကြလားဆုတ်လာတာဆုတ်ကကအဲ့ဒီအသက်ဆန်နေတဲ့ရောက်ပြီဆိုရင်တဲ့ထော့ပန်ဆိုတာမရှိတော့ဘူးစီဦးဆိုတာမရှိတော့ဘူးစီဆိုတာမရှိတော့ဘူးပြားရည်ဆိုတာမရှိတော့ဘူးတင်းလဲဆိုတာမရှိတော့ဘူးစားဆိုတာမရှိတော့ဘူးအဲ့ဒါစားတဲ့ရတာကြီးလိုက်ခန္ဓာကိုယ်အတွက်အကျိုးပြုနိုင်တဲ့အာဟာရအလုံးဆုတ်သွားတာဆိုးပေဆိုတဲ့အစာသောက်ဟာသူတို့ခင်မှာအကောင်းပေဆိုတဲ့အစာသောက်ဖြစ်နေတာသူတို့အုပ်ချုပ်တဲ့ဘင်းဟာအယုတ်မာဆုံးဘင်းပြီးရောသူစရိုက်ဆယ်ပါဆိုတာလုံးဝမရှိတဲ့အပြင်ကုသိုလ်ဆိုတဲ့အတန်ပါမချားရတော့ဘူးအဲ့ဒါစနစ်တယ်တယောက်ကစားလိုက်တဲ့အပြစ်တစ်ခုဟာတစ်ပြေးပြေးနဲ့အောက်ဆင်းလာတာ။အော်ခုနှစ်ရက်လောက်ပေါ့နော်။လူတွေရဲ့စိတ်ထဲမှာအမေကိုမြင်ညံသူအဖေကိုမြင်ညံသူအဲ့လိုထင်တာလေ။ခုတ်တာဒါနဲ့ခုတ်။အခုခေတ်ခေတ်မိတဲ့ဆိုတော့အဲ့ဒီခေတ်မမီဘူး။စိတ်ထဲမှာလေငါဒီလူကိုဒါနဲ့ခုတ်လိုက်ကောင်းပါဆိုလက်ထက်လို့လို့ဒါရောက်လာတာတဲ့။အဲ့လိုဒါရောက်လာတာကိုခေတ်ပြောဆိုအော်တာခေတ်မိတယ်တာပိုင်တယ်ရှိတယ်လေကိုဇက်ကရှင်းမလားအာစကူရင်လည်းလောက်ထားရှင်းမလားအာဘာပေါ်လာညာပေါ်လာအေးအေးအဲ့ဒါစနစ်တတ်မှတွေ့လိမ့်မယ်အဲ့ဒါကိုတချို့ပုံကိုယ်တွေကတော့အဲ့လိုမတွေ့ဘူးအာငါတို့လေသူများလည်းမတတ်ချင်ဘူးသူများတတ်တာလည်းမခံချင်ဘူးဒါကြောင့်မို့လူတွေနဲ့ဝေးရသွားကြဆိုတော့ထွက်ပြေးကြတဲ့လူတွေရှိတယ်ထွက်ပြေးရတယ်တော်ထမကြာကြာမနေဘူးလေသူတို့ကခုနှစ်ရက်ရှေးလောက်နေပြီးတော့ပြန်လာတဲ့အခါမှာကျွာထဲမှာလူတရားမှမရှိတော့ဘူးပြောင်းတဲ့ကတန်ထားကြတာဘာမှမရှိတော့ဘူးမရှိတော့ဟာမဖြစ်တော့ဘူးတော်တဲ့ထွက်ပြေးတာကိုယ်ဆိုမျိုးလည်းဖြစ်ဖြစ်မယ်လေမျိုးမတော်တာလည်းဖြစ်ကောင်းဖြစ်မှာကိုအဲ့ဒါနဲ့လူဆိုတာတို့ပဲကြံတော့တယ်ဒီပြဿနာတက်တာအဓိကကတယောက်တည်းကတက်လို့ဒေါသကိုလျှော့တော့မေတ္တာထားကြစို့ဝိုင်းတိုင်းမင်းတော့ကောင်းတာကိုပြန်ပြီးစခဲ့ရတာအဲ့မှာ30 20 20 40 40 80ရှင်းစင်တရား60ပြန်တက်လာတာပေါ့ဒါကြောင့်အခုကဆင်းတဲ့ချိန်နော်ဒီတဲ့ဆိုးမှာဒီတဲ့ကောင်းစရာအကြောင်းမရှိဘူးကောင်းဖို့မမြွန်းလင့်နဲ့အကောင်းဆုံးပြောင်းနေထိုင်သွားဒါစကြဝဠာတွေမင်းနဲ့ပတ်သက်ပြီးတော့ဦးဇင်းတို့သိစီရင်နဲ့အချက်ပေါ့နော်အဓိကက do strike ကျူးနွန်တာကိုပြောချင်တာစကြဝဠာတွေမင်းရဲ့လက်ထက်မှာ do strike ဆိုတာလုံးဝမရှိဘူးသူကဘာဆိုတာအတ္တတိပါဘိက္ခဝေအတ္တတရဏအနိညာတရဏဓမ္မတိပါဘိက္ခဝေဓမ္မတရဏအနိညာတရဏသူရဲ့အုပ်ချုပ်မှုသည်တရားသောအဖြစ်သာအုပ်ချုပ်တယ်သူကိုယ်တိုင်လည်းတရားသောအဖြစ်နေတာမို့လို့တဲ့ပြည်သူတွေကိုယ်တိုင်ကဘတ်တော့မှမတရားမလုပ်ဘူးဒါဒီမှာစာမျက်နှာတရားတစ်ဆက်မှာပါတယ်စစ်ကြဝရမင်းဆိုတာရှိတယ်ဆိုတဲ့စကားလုံးလေးကိုသိအောင်ပြောပြတာဥစဉ်တို့ဒူစရိုက်ဆိုတာကျွလွန်တင်တဲ့အရာမဟုတ်ဘူးဒါဆိုဒူစရိုက်ဘယ်ဟာစဆိုရင်ဘူရင်ကစားပဲဘရင်ကစားလူကြီးကစားတာပဲပမ်တနံအဲကြောင့်အဲ့ဒါကြောင့်ပဲပြောရမှာပေါ့နော်
လူတွေကပြောတယ်ဟာကိုချင်းတယ်မကောင်းတာဒါဘာသာရေးဆုံးမမရှိလို့ပါတဲ့ဖះပွင့်တဲ့ကာလမှာပါလာဆိုတာပေါ်လာမှာဖះပွင့်မပွင့်ပွင့်လို့ဆိုတာရှိနေတာပဲလေအဲ့ဒီလူရှိတဲ့ကာလမှာရောကိုချင်းတရားကောင်းရင်မကောင်းဆိုတာမရှိဘူးလားရှိတာပေါ့ဒါပေမဲ့ကိုချင်းတရားကောင်းဖို့အတွက်ဘယ်သူကစံပြလဲဆိုတော့ဟောချုပ်သူကစံပြပဲအဲ့ကြောင့်ပဲဘွားပဲရရောက်ပေါ့လေကောင်းတယ်အုတ်ချုပ်သူနဲ့ပဲတွေ့ပါစီပဲပြောရမှာပေါ့ဒါတောင်ကျွန်းမှာပြောတာပါမြောက်ကျွန်းမှာဆိုအုတ်ချုပ်သူမရှိဘူးဒီဇောတိကရဲ့ဇနီးပေါ့လေသူကလူတွေပါစိတ်မတွေ့ဘူးသူ့သူအေးအေးဆေးဆေးနေတာတရားကြတော့မိမိတရမင်းရနေတယ်သူအိမ်သွားလဲတာသွားလဲတော့မိမိတရမင်းရလဲအဲ့အိမ်မရောက်ဘူးလေဇောတိကမရောက်ဘူးတော့အဲ့ဇောတိကအိမ်မှာလုံနေတဲ့အလုသမားတွေအဲ့ဒါမှအမျိုးသမီးနဲ့ပါတာကိုအဲ့ဒီအမျိုးသမီးတွေကိုသူကတယောက်တွေ့ပြီဆိုဒါကတော့ဇောတိကတထည့်ရဲ့မိမနဲ့တူတယ်သူစိတ်ထဲမှာတယောက်မှလည်းမဟုတ်ဘူးအဲ့ဒါနဲ့ထမင်းစားတဲ့အချိန်ထိမတွေ့ရဘူးဆိုတော့အာတထည့်ကြီးတထည့်မှာမိမမရှိဘူးလားရှိတယ်ဗျအပမာတော့အဲ့ဒါနဲ့ပေါ်ခေါ်ပြရတာပေါ့လေပါကစ္စတန်ရှိတော့အာအိမ်ဧည့်သည်ရောက်နေတယ်ဧည့်သည်ကနေတိုင်းလာနေတဲ့ကိစ္စကျမဘာလို့မှမတော့ဟာအခုဧည့်သည်ကယူယူမဟုတ်ဘူးဘယင်ပေါ့လေသူကရာဇလို့သူကသုံးတာဟုတ်ရာဇဆိုဘာပြောတာလေအုတ်ချုပ်သူပေါ့အရာနဲ့လေမျက်နှာပြဲ့ပြီးတော့ကြီးတန်ထွက်လာတယ်ကျမလေအတိတ်ကကိုသူကိုကိုသူနဲ့တူအောင်မလုပ်ခဲ့ဘူးပဲကျမတော်တော်ညံ့ဖြစ်တာပြောတာလေအဲ့ဒါနဲ့စတိကမိဘာဖြစ်တာလဲအုတ်ချုပ်သူရှိတဲ့နေရာအုတ်ချုပ်ခံပြီးဆိုရင်တဲ့ကုသကံမကောင်းတော့အုတ်ချုပ်ခံတာကုသကံကောင်းရင်အုတ်ချုပ်เสียမလိုဘူးဟုတ်တော့ဟုတ်တယ်ဗျာစဉ်းစားလူကောင်းကြီးပဲနေတဲ့နေရာမှာဘာလို့အုတ်ချုပ်မှာမကောင်းတဲ့လူရှိနေတော့အုတ်ချုပ်နေရတာကိုအတိတ်ကကုသကံမကောင်းတော့အုတ်ချုပ်ခံရတာတဲ့အတိတ်ကကိုယ်သူကံတာကောင်းကျမတို့အုတ်ချုပ်ခံမှာမဟုတ်ဘူးတဲ့ဘာဖြစ်ဆိုမြောင်ကျုံမှာအုတ်ချုပ်သူမရှိဘူးတဲ့တတန်သူကတထောင်ရှိတာ ਉਹ အုတ်ချုပ်သူမရှိဘူးလုံးဝမရှိဘူးတဲ့ဘာဖြစ်အုတ်ချုပ်မှာဘာဖြစ်လို့သူကပရိသေဘင်ပေါ်စရာလည်းပရိသေဘင်ရတယ်စားစရာလည်းပရိသေဘင်ရတယ်ပိုးစရာလည်းမလိုတိုက်စရာလည်းမလိုပွက်စရာလည်းမလိုဘာပြဿနာမှာဘယ်သူမှလည်းခွန်ဆောင်စရာမလိုဒါကြောင့်အုတ်ချုပ်သူဆိုတာမရှိဘူးတဲ့နော်ဒါကြောင့်နိဗ္ဗာန်သွားရင်သွား၊နတ်ပြည်သွားရင်သွား၊လူပြည်သွားမယ်ဆိုရင်တော့မြောက်ကျွန်းသွားကြပါလေ။တချို့မင်းမြောက်ကျွန်းရောက်အောင်ဘာကုသိုလ်လုပ်မှာ။ဘာကုသိုလ်မှလုပ်စရာမလိုကုသိုလ်ဆက်အောင်သာလုပ်။ကုသိုလ်ပြောင်းနေတော့မရဘူး။အဲဒါဆိုကုသိုလ်ဆက်ဖို့အတွက်ဆိုရင်အခုပြန်စမှာပေါ့။တတ္တာစိတ်ကိုတည်အောင်ထား။တနည်းပြောပြဆိုရင်ဒီရဏကင်းတဲ့စိတ်မျိုးမွေ။အဲကြောင့်သူပြောတယ်လေ။တဏ္ဍာရဲ့လက္ခဏာဘာလက္ခဏာရှိတယ်ဆိုစိတ်ကိုကြည်စည်တဲ့လက္ခဏာရှိတယ်။ဘာဖြစ်လို့ကြည်တာဆိုနေရဏကင်းလို့ပေါ့။နေရဏကင်းရင်စိတ်ကကြည်တာပဲတဲ့။ဟုတ်ပြီ။နောက်ထပ်စတိနော်။စတိသွားမယ်။စာမျက်နှာ117မိဂွန်စတိမှာတံပက္ခန္ဒနာလက္ခဏာပညာတဲ့။ကထံပန်းဒီတံပက္ခန္ဒနာလက္ခဏာတတ္တတတ္တမလွတ်လွတ်ကျွတ်ကျွတ်ထုပေါဝင်ရောက်နိုင်စွာလက္ခဏာရှိတယ်ဆိုတာဘယ်လိုလဲတတ္တတရားကလွတ်လွတ်ကျွတ်ကျွတ်အရာရာကိုထုပေါနိုင်စွာရှိတယ်ဆိုတာဘယ်လိုဟာပြောတာလဲဘုရားတဲ့အဲ့မှာရှင်နာကဒိနာနေတော့ဖြေပေးတယ်ဥပမာတဲ့ကံပဋ္ဌာန်းအလုပ်ကိုအားထုတ်နေတဲ့ယောဂီပုဂ္ဂိုလ်တရားပါကြားတည်ထားတယ်ယောဂီတို့ဟာတတ္တစိတ်တတ်နဲ့ကြိုးစားအားထုတ်လိုက်တဲ့အတွက်ကိလေသာဆိုတဲ့အငြင်းကြီးတွေကလွန်မြောက်သွားတယ်။သောတပန်ဖြစ်သွားတယ်၊တဂရကံဖြစ်သွားတယ်၊အနာဂံဖြစ်သွားတယ်၊ရဟန္တာဖြစ်သွားတယ်ဆိုတာသူကြားဖူးထားတယ်။အဲ့လိုကြားရတဲ့အခါမှာလည်းရဟန္တာဖြစ်တဲ့ပုဂ္ဂိုလ်အားကြပြီးတော့ကမ္မထံစူးစမ်းအားထုတ်လိုက်တယ်။မရသေးတာတွေရဖို့၊မသိသေးတာတွေသိဖို့၊မျက်မှောက်မပြုနိုင်သေးတာတွေမျက်မှောက်ပြုဖို့စူးစမ်းအားထုတ်တယ်ပေါ့။တူတောင်ရသေးတာပဲ။ငါကဘာဖြစ်လို့မရနိုင်ရမှာတုံးဆိုတဲ့ယုံကြည်ချက်တတ္တာစွာနဲ့စူးစမ်းလိုက်တဲ့အခါမှာတဲ့သူလည်းပဲပေါက်ပေါက်ရောက်ရောက်တရားထူတရားမြတ်ရှားသွားရောတဲ့ဒါကြောင့်တတဟာအဲ့ဒီလိုပေါက်ရောက်အောင်မြင်အောင်စွမ်းဆောင်နိုင်တဲ့လက္ခဏာရှိတာပေါ့တဲ့ဟုတ်ပြီနော်တတတရားနံပါတ်1ကကြည်ဒါပဲရှိတာ
ပေါရောက်အောင်မြင်တာမဟုတ်သေးဘူးနံပါတ်2မှာပေါရောက်အောင်မြင်တာဒီပေါရောက်အောင်မြင်တာကြတော့ဘာကြောက်လဲဆိုတော့ကိုရှိကိုရှိကိုရှိမှာတရားကျင့်ပြီးတော့မြင့်မြတ်သွားတဲ့ပုဂ္ဂိုလ်တွေတရားကျင့်ပြီးတော့လွတ်မြောက်သွားတဲ့ပုဂ္ဂိုလ်တွေတရားကျင့်ပြီးတော့ငြိမ်းချမ်းသွားတဲ့ပုဂ္ဂိုလ်တွေကိုမြင်ပြီးတဲ့အချိန်ကြားပြီးတဲ့အချိန်မှာအိုးသူတောင်းကြိုးစားလို့ရသေးတာပဲငါလည်းကြိုးစားရင်ရနိုင်ရမှာပေါ့ဆိုတဲ့ယုံကြည်ချက်နဲ့ကြိုးစားလိုက်တာပေါရောက်အောင်မြင်သွားတယ်အဲ့ဒါပေါရောက်အောင်မြင်စေနိုင်တဲ့လက္ခဏာကိုသံပက္ခဏလက္ခဏာလို့ခေါ်တယ်ရှင်းရှင်းလေးနော်တဲ့ကြည့်ဖို့လိုတယ်နှစ်ပေါရောက်အောင်မြင်ရမယ်ဒါကြောင့်ဖျားစုပန်းတဲ့ပုဂ္ဂိုလ်တွေပေစိကဗုဒ္ဓစုပန်းတဲ့ပုဂ္ဂိုလ်တွေဧကသာဝကစုမဟာသာဝကစုပန်းတဲ့ပုဂ္ဂိုလ်တွေစုပါစုဥစ္စံတို့တောက်ကြနေတိုင်းမှာဆိုရင်မထေမြတ်တို့ကြောင့်ပြောနေတာပေါ့နော်ရှေးမှာဣတိတေပြီးတာအိုသူတော်ဣတိတေရသေးတာငါလည်းဣတိတေရနိုင်ရမှာပေါ့ဒါကြောင့်စုပန်ပြီးကြိုးစားလိုက်တာဟောဣတိတေရတဲ့ပုဂ္ဂိုလ်ဖြစ်လာတာပဲဘာတွန်းလိုက်တာဆိုတတ်တာတွန်းပေးလိုက်တာဟုတ်ပြီနော်အဲ့တော့တတ်တာဒိဗ္ဗေနကိုတစ်ခုကကြီးစေတယ်တစ်ခုကပေါရောက်အောင်မြင်စေတယ်အဲ့ဆိုရင်အခုဒီဘဝမှာပေါ့နော်ဗမာပြောနေကြတာပေါ့နော်ဗမာတွေတတ်တာတရားကောင်းပြီးတော့လူနေပါရဲ့နဲ့ဘာဖြစ်လို့မချမ်းသာသေးတာလဲတကယ်ကတတ်တာပေါရောက်အောင်မြင်စေတယ်လीရန်တောင်ဖြစ်စေနိုင်သေးရင်သမန်ဒါနာကုသိုလ်တော့ကြိုပေးသင့်တာပေါ့။ဘာဖြစ်လို့မပေးတာလဲ။တတမဟုတ်တော့ပေါ့။အဲ့လိုပြောမှာပဲ။ပြန်စစ်လေပြန်စစ်။နေရဏကင်းတဲ့စိတ်မျိုးလည်းမရှိ။ပေါရောက်အောင်မြင်ရမယ်ဆိုတဲ့ယုံကြည်ခြင်းလည်းမရှိ။အဲ့ကြောင့်လေ traditional ပဲပြောရမှာပေါ့နော်။ဦးဇင်းတို့ကုသိုလ်လုပ်တဲ့ဆိုမျိုးရာ။အာသူများလောက်တာကြည့်ကိုအိနာတတိတရားကိုနေယူတော့ရှင်ပြန်ခံလောက်တယ်အာဆင်းနဲ့လှဲ့တယ်မင်းနဲ့လှဲ့တယ်ဆိုသူလဲဒါမျိုးဆိုငါလဲအခုပြောတာကသောတာပန်တက္ကရာကအနာဂံရဟန္တာဖြစ်တယ်ဟုတ်ပြီနော်အာဘုရားဇံရတယ်အဲ့ဒါကိုအားကြပြီးအားထုတ်အောင်မြင်တဲ့ပုဂ္ဂိုလ်မှတတ်တာလို့ပြောတာလေသူများဆင်ငါကိုငါသူများကံငါကိုငါတော့တတ်တာလို့ပြောတာမဟုတ်အဲ့ဆိုတော့ဗမာတွေပြောလိုက်တော့ဗမာပြောမှာပေါ့နော်ဟိုဗမာဟိုပြဗမာကြောင့်မှပြောမှာပေါ့သူများပြောလို့မှမရတာအဲဆိုတော့ဗမာပြည်ကြီးဟာပေါ့နော်ကမ္ဘာမှာ general city လို့သူကသုံးတာပေါ့လေလူတန်ပေကန်တတ်တာနဲ့ကြည့်လိုက်မယ်ဆိုရင်ဒါနံပါတ်1တဲ့ဘာဖြစ်လို့ဆင်းရဲနေတာလဲအကြောင်းတရားမကောင်းရင်အကျိုးကမကောင်းဘူးပြောမှာပေါ့ဒါဆိုရင်အနောက်နိုင်ငံကရောသူတို့လူတန်ပေကန်မရှိဘဲနဲ့ဘလို့ချမ်းသာနေတာလေမေးစရာတရားကျင့်မှနေရဏကင်းတာမဟုတ်ဘူးလေသူတို့မှာပေါရောက်အောင်မြင်တာမရှိဘူးလားလေရင်ဘာဖြစ်လို့ထွင်နေတာလေရှေကလုတ်သွားတဲ့ပုံပေါ်တယ်သူတို့တော့လုတ်လို့အောင်မြင်သေးတာပဲငါလည်းလုံးရင်အောင်မြင်ရမှာပေါ့အောင်မြင်တာပဲလေကန့်ကြည့်ဦးဇင်းတော်မဟုတ်ဘူးသူတော်ကြွားနိုင်သေးတာပဲငါလည်းကြွားနိုင်ရမှာပေါ့ဒါမျိုးသွားလောက်တာဟိုးဗျာသူတော်အောင်မြင်ကြိုးစားတဲ့ငါလည်းအောင်မြင်ကြိုးစားမှာပေါ့ဆိုတဲ့စိတ်ကိုမွေးအဲ့လိုအောင်မြင်ကြိုးစားတဲ့အခါမှာဒီလိုချက်ကတော့မတူဘူးဗျာဆိုပါစို့အခုလင်းထွင်နေတဲ့ပုံပေါ်တယ်လင်းထွင်နေဆိုတဲ့နေ့မှာလင်းကထွင်ပြီးသားပါပရမကတယောက်စီကနေတဖြည်းနဲ့များလာတာအခုဆိုပါစို့လူတရာစီးမှသည်လူ900စီးဘာဖြစ်လို့လူ900စီးနိုင်အောင်သူစဉ်းစားရတာလဲသူရဲ့စိတ်ကိုပြန်ကြည့်ဦးဇင်းတို့ဗမာတွေကလေငါတို့ဗမာဗုဒ္ဓဘာသာကိုယ်ကွယ်မှာစိတ်ကောင်းရှိတယ်ထင်တာတတ္တဆိုတာလေဗမာကိုယ်ပိုင်မဟုတ်ဘူးတရဝါရဲ့ကိုယ်ပိုင်ဖခင်မပွင့်တဲ့ကာလမှလည်းပဲပိစိကဗုဒ္ဓဆိုတာရှိခဲ့တာပဲဖျားမပွင့်တဲ့ကာလမှလည်းပဲမြမတွေဖြစ်ကြတာပဲဖျားမပွင့်တဲ့ကာလမှလည်းပဲနတ်တွေလူတွေဖြစ်ကြတာပဲဒါဘာနဲ့ဖြစ်တာတော့တတ်တာနဲ့ဖြစ်တာပဲပေါ့အဲ့ဆိုတော့ဗျာအခုလင်းထွင်းတာအခုဥစ္စလို့တရားတလောက်ဆိုရင်လူ1000တင်လို့ရတဲ့လင်းတိထွင်းနေပြီ
ဒါမှတရားဝင်ဆွဲသေးတာတော့မဟုတ်ဘူး900လောက်ကတော့ဆွဲနေပြီ2000လေးရင်ဒီဘာဖြစ်လို့သူတို့ကစီးပွားရေးဆိုတာတဲ့စီးပွားရေးတော့မပါတော့မရဘူးပေါ့နော်ဒါပေမဲ့လူတွေလွယ်လွယ်ကူကူပြန်တန်းနိုင်အောင်နည်းနည်းမို့မြင်မြဆဆပြန်တန်းလို့ရဘာဖြစ်လို့လဲ feeling ကိုနားလည်လို့ရတယ်ဥစဉ်လို့လက်မှတ်ဝယ်တဲ့အခါမှာလက်မှတ်မရတဲ့ပုဂ္ဂိုလ်တယောက်ရဲ့ခံစားချက်ကိုကြည့်ဒါကိုချင်းစံတရားပဲဟာတောက်ဆင်မဖြစ်ဘူးလူတရားရှိရင်တရားစလုံးပေါအောင်နှစ်ယောက်ရှိရင်နှစ်ယောက်စလုံးပေါအောင်အားလုံးလုပ်မယ်ဒါစိတ်ကောင်းမဟုတ်ဘူးလားဒါကြီးမားလုပ်လို့ရတာစိတ်မကြီးဘူးနဲ့လုပ်လို့မရဘူးဒါကြောင့်သူကပေါကြောက်အောင်မြင်တာယထာထွင်လာတာပဲကားထွင်လာတာပဲအိုးမြင်လိုက်တာယထာတွေမြန်လန့်စရာကောင်းလောင်ဘူးကဘာမှာအမြန်ဆုံးနှမလေယထာပါတာပဲဦးဇင်းတို့စီးပူးတလို့ဆိုရင်ဒီ tram လေးတွေရှိတယ်ပြီးတော့ metro ရှိတယ်ဒါရနေတာပေါ့နော်ပြီးတော့တစ်မျိုးနဲ့တစ်မျိုးကိုသွားတဲ့ bullet train ရှိတယ်တနင်္လာနေ့တွင်းမှာကိုရောက်ချင်တဲ့နေရာကိုအကြောင်းအောင်မောင်းပေးတာကီလိုမီတာ280 280လောက်တော့အသာလေးပဲဂျာမနီမှာစီးတော့ဦးဇင်းတို့ဒီဟိုပါပေါ့နော် Frankfurt ကနေတော့ Frankfurt ကိုသွားတာပေါ့မောင်းတာလမ်းစရာကောင်းတယ်ဒါပေမဲ့ငြိမ်းနေတာပါပဲလူအများကြီးတင်ပြီးတော့ဘာဖြစ်လို့ဆိုကိုရောက်ချင်တဲ့ခီးတစ်ခုကိုလွယ်လွယ်ကူကူသူကရောက်ပါစေဆိုတဲ့ဆန္ဒနဲ့ထွင်ထားတာပေါ့ဗျမောင်းလိုက်တာ290 280ရောက်တာပဲလေရွေချက်ကြည့်ကြည့်ရွေချက်ကအောင်မြင်သွားတဲ့ဆိုတာလေသူများကိုစင်ပြေစေကျင်တဲ့စန္ဒတော့ပါလေပေါကြောင့်အောင်မြင်တယ်ဆိုအဓိပ္ပာယ်ပဲဒါကြောင့်မို့ကြိုးစားယုံကြည်မှုနဲ့ကြိုးစားအောင်မြင်မှာပဲသူတို့ကသုံးတာပါ perseverance သုံးတယ်ဆိုရရှိပါအောင်မြင်မှာဒါသူတို့သုံးတာ哦ဗုဒ္ဓဝါဒမှာလည်းဒီမှာလည်းတတ်တာယုံပါယုံစရာအကြောင်းမရှိဘူးတတ်တာတရားရှိရင်ဘာမစို့ဖြစ်နိုင်တယ်ဆိုတာကိုမမေ့နဲ့เนาะဒါဒုတိယတစ်ချိန်ကြာတာထပ်ပြောမယ်ဥစ္စာဗမာတွေတတ္တကိုမွေးမြူရင်းနဲ့တတ္တရဲ့တဖြည်းဖြည်းနဲ့ယော့နေတာကိုတွေ့တယ်တတ္တယော့လို့တော့အစင်မပြေဘူးဗျာတတ္တယော့ပြီဆိုရင်ကြည်တာမှနောက်လာတတ်တယ်အောင်မြင်မှုမှဆုံးရှုံးမှုဖြစ်လာတတ်တယ်ပြောပြီးသားတတ္တရဲ့စွမ်းရင်ကကြည်ပြီးတော့အောင်မြင်တယ်နှစ်ခုဟုတ်ပြီနော်အခုနောက်လာပြီဆုံးရှုံးမှုတွေများလာပြီဆိုလိုတာယုံကြည်မှုလျော့လာတာဥစဉ်တို့ဒုတိယတစ်ချိန်ကျရင်ပြောပြပါမယ်အခုကြုံတွေ့နေရတဲ့အတွေ့အကြုံတွေပြီးတော့တကားတွေရှောက်တဲ့ဟာကြီးပေါ့နော်ဒီလိုမျိုးနဲ့ပတ်သက်ပြီးသူတို့ရဲ့ရှောက်တဲ့ရှောက်ကြတဲ့ခြေထဲမှာပေါ့နော်တတ်တာရောနေတာကိုတွေ့ရတယ်မအောင်မြင်မအောင်သိချောက်နေတယ်ဒါရီယာပုံစံမကြောက်ဦးဇင်းတို့ဒီဗုဒ္ဓဝါဒကိုယုံကြည်ထားတာဖြစ်တဲ့တွေ့ဘရောမမဟောင်းဘရောမမပြောင်းလဲတဲ့တရားကိုကျင့်သုံးပြီးတော့နေထိုင်တဲ့ပုံကိုယ်တွေဖြစ်တဲ့အတွက်မအောင်မြင်စရာအကြောင်းမရှိဘူးအောင်မြင်ပါမလားဒါတတ္တရဲ့လက္ခဏာမဟုတ်ဘူးတတ္တရဲ့ဒုတိယလက္ခဏာမှာအောင်မြင်ပါမလားဆိုတော့သူမှမရှိဘူးအောင်ကိုအောင်မြင်ရမယ်သူတောင်းရန်တာဖြစ်သေးတယ်အဲ့တော့ကိုကိုပြန်ပြီးအောင်မြင်ပါမလားဆိုရင်ဒါတတ္တရဲ့လက္ခဏာမဟုတ်ဘူးဟုတ်ပြီဦးဇင်းတို့ဖလေပြီးလူပြန်ဖြစ်ပါမလားကောင်းတဲ့ဘုံရောက်နိုင်ပါမလားဆိုရင်မဟုတ်ဘူးသွားပြီကောင်းတာလုံးနေပါရဲ့နဲ့ကောင်းတဲ့ဘုံရောက်နိုင်ပါမလားဆိုရင်ဒီလူမကောင်းလို့အဲ့ဒါဦးဇင်းတို့ဒုတိယပိုင်းမှာပြန်ပြီးဆွေးနွေးပြန်မယ်သူကတတ္တရဲ့သဘာဝကကိုဖြစ်ခြင်းတဲ့ဆန္ဒတိုင်းဖြစ်ခွင့်ရစေတယ်လူဖြစ်ခြင်းလားလူဖြစ်မယ်နတ်ဖြစ်ခြင်းလားနတ်ဖြစ်မယ်သူကအမြင့်ဆုံးပြောထားတယ်လေယန္တာတိဖြစ်သေးတယ်ကိစ္စအောင်သူတော်ယန္တာဖြစ်သေးတာငါဘာဖြစ်လို့မဖြစ်ရမှာတော့ဟောယန္တာတော်ဖြစ်သေးတာသူဘာဖြစ်လို့မဖြစ်လို့ကျူးစမ်းဖြစ်တာပဲပေါ့သူတော်ဘုရားဖြစ်သေးတာငါဘာဖြစ်လို့ဘုရားမဖြစ်ရမှာတော့ဒါမှအချိန်တော့ဆောင်းရတယ်လေဘယ်ချက်ချင်းတော့ပဲဖြစ်ပါမလဲသူတော်ချမ်းသာသေးတာငါဘာဖြစ်လို့မချမ်းသာမှာတော့ตัวโคโลชันดาน่ะပြောတာမဟုတ်ဘူးသူစူးစမ်းလို့ချမ်းသာငါလဲစူးစမ်းပြီးချမ်းသာဖို့လိုတာပေါ့ तू ဟာနှစ်ရက်ဆိုငါ
နှစ်နောက်ပေါ့ဒီလောက်တော့ချင်းယူရတာပဲလေချက်ချင်းလို့ချက်ချင်းရတယ်ဆိုတာလေဒုက္ခပဲရှိတာချမ်းသာချက်ချင်းလို့ချက်ချင်းမရဘူးเนาะအစဲခံခြင်းသွားပြောလိုက်ချက်ချင်းဆက်ခံမှာချီကျူးခံခြင်းလို့သွားပြောဟွန်းဒီကောင်းกว่าနှစ်ခါသုံးခါကောင်းကောင်းလောက်တာတောင်ချီကျူးဖို့မလွယ်ဘူးကောင်းကျိုးဆိုတာအချိန်ဆောင်ရတယ်ဆိုးကျိုးဆိုတာအချိန်ဆောင်เสียမတော်ဘူးအဲ့ဒါကိုကောင်းတာလိုချင်ပြီးအချိန်မဆောင်နိုင်ဘူးဆိုတော့သိုးတာပဲရမှာပေါ့ဗျလူတွေကချင်းချင်းဖန်ဖန်တော့ချီကျူးခံနေတယ်ဆူတောင်းလေတတ်တာဆူတောင်းတာမဟုတ်ပြောင်းတော့တာအဲ့ဆိုရင်စဉ်းစားကြည့်ဘုရားဘောသွားပြီးတော့ဘာဘုရားဘာလို့ညာဘုရားဘာလို့သွားတောင်းတဲ့ပုံပေါ်ရဲ့အဲ့ဒါတတ်တာအားနည်းနေလို့အာအာနေဒီအာဖြစ်တာပါအာဖြစ်တယ်ဆိုတော့အာစိနဲ့ဖြစ်ရတာဗျာမြေမဟုတ်တောက်ပြီးတော့အားရှိတာမဟုတ်ဘူးအသိဉာဏ်မဲ့တဲ့အလုပ်ကိုလုပ်တော့အားရှိလာတာမဟုတ်ဘူးဗျ။အဲကြောင့်မုစွန်းတို့ဗုဒ္ဓဝါဒမှာပေါ့နော်ကိလေသာကင်းစင်စေတဲ့အထက်မှာတတ်တာလည်းပါတယ်။ကိလေသာကင်းစင်စေနိုင်စွမ်းရှိတဲ့တတ်တာလူဖြစ်ဖို့နတ်ဖြစ်ဖို့လာတော့ပြောစရာလူမဲမထင်ပါဘူး။ဒါပေမဲ့အဲဒီတတ်တာတရားကိုလက်ထက်မှာခံထားတဲ့ပုဂ္ဂိုလ်တွေကလူမဖြစ်မှာကိုသိကြောက်နေကြ देवी အပေကြံဘယ်လိုလုပ်မှာတော့လဲ။အော်အေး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 ပါအေးပါအေးပါ။သူတို့ရှင်တော့ရှင်ပြီးတာပါပဲ။တချို့ကြတော့လေ။ယုံတယ်လို့မယုံတယ်လို့နဲ့လေ။ကိုယ်ကြည့်တယ်။ဘာကြောင့်ဆိုသူမှာ influence ရှိတာ哦။အခုကတည်တဲ့အတိုင်းပဲဗျာ။ influencer တော်တော်ကိုနေရာယူထားတယ်။အဲကြောင့်ဘုရားရှင်ရှင်လေးပဲအတ္တဒီပံပေကဝေအတ္တတရဏအနေညာတရဏဓမ္မဒီပံပေကဝေဓမ္မတရဏအနေညာတရဏတရားကိုပဲအာထပါသူများအာမထပါနဲ့။တရားဆိုသူများတရားပြောတာမဟုတ်ကိုတရားကိုပြောတာเนาะကြိုးစားပြီးဖြတ်သန်းကြဗျာမရနိုင်တာဘာမှမရှိဘူးဗျာအဲတတ္တာသိစွမ်းတာပဲဒါပေမဲ့တတ္တာရှိမှပါရှိတယ်ဆိုမမေ့နဲ့เนาะပြောနေတော့မနေဒီကာရစိတ်ကောင်းရှိရတယ်ဓာတ္တမကဘူးပညာမှန်ကန်တဲ့တွေးခေါ်ရှိရမယ်သီလကိုကျင့်တရားရှိရမယ်เนาะမမေ့နဲ့เนาะရှိကပြောခဲ့တာယူမမေ့ရဘူးအဲ့ဒါအပေါင်းမှာဘာမှစိတ်ကောင်းမရှိမဲ့အခုမှထလို့လို့တော့အောင်မြင်တဲ့ထုံးစံမရှိဘူးလေဗျာစိတ်ကောင်းရှိရမယ်ဆိုပါစို့ခုကဘာမှအောင်မြင်တဲ့ပုံကိုကြည့်လိုက်စိတ်ကောင်းတကယ်ရှိတယ်ဆိုပါစို့ဇူကာဘတ်ပဲကြည့်အောင်သူကဒီလောက်ထိကြီးကျယ်ခမ်းနားတဲ့ Facebook တီထွင်ခဲ့တာမဟုတ်ဘူးသူကတော့အော်တရားနဲ့တရားဆက်သွယ်တဲ့အခါမှာလွတ်လပ်ကူကိုဆက်သွယ်လို့ရအောင်တကယ်ချင်းနဲ့ချက်ချင်းမတွေးနိုင်ဘူးလေမတွေးနိုင်ပေမဲ့ဘာပဲပြော communication တွေမပြတ်အောင်ဆိုတော့ထွင်လိုက်တာကန့်ချီဒါကယောနိသမနတိကာရပဲလေဗျာယောနိသမနတိကာရလို့ပြောပြီးစဉ်ဘုရားသွားပြီးတော့တရားထိုင်တာပဲထင်နေမဟုတ်ဘူးဗျာသူများအစဉ်ပြေစီနေတာလေယောနိသမနတိကာရပဲသူကကရုဏာကိုဗျာဥစ္စာကရုဏာမုဒိတာတွေဥကြတော့စိတ်ကောင်းလို့သူထင်ပုံမရဘူးအဲ့ဒါနဲ့သူအောင်မြင်သွားတာပဲလေအခုဘီလင်နာဖြစ်နေပြီလေအောင်မြင်တာပဲအဲ့ကြောင့်လေသူများတွေ့တွေ့ပြီးတဲ့စိတ်ကောင်းလေးလည်းရှိဖို့ပြီးတော့ပညာမရှိပြည့်မရဘူးလေဗျာ။ဘာပညာမှမတိုင်လည်းဘယ်လိုတော့ထွင်မှာတော့ပညာလည်းရှိရတယ်။ပြီးတော့လိုက်နာမယ့်စီကံပေါ့နော်။ဒါအောင်ဒါကြတော့ morality လို့သူကသုံးတာပေါ့။ကိုချင်းတရားရှိဖို့လည်းလိုတယ်။စီကံတော့ရှိဖို့ရှိရတယ်။လိုက်နာမယ့်ခြင်းဝန်ရှိရတယ်။ပြီးမှယုံကြည်မှုနောက်ကလိုက်ပေး။မောင်မြင်စရာအကြောင်းမရှိဘူး။ယုံကြည်မှုတစ်ခုတည်းနဲ့တိဆောက်လို့မရဘူးနော်။သူစတင်ပြီးတော့တိဆောက်တဲ့အချိန်ကလေးကသူပြောပြတာစိတ်ကောင်းရှိရမယ်။ပညာရှိရမယ်ဟုတ်ပြီနော်ပြီးမှတခြားကုသိုလ်တွေရှိရမယ်တခြားကုသိုလ်မှာပထမဆုံးလာတာကကိုကျင့်တရားဒုတိယလာတာကယုံကြည်မှုတကူတဲ့နဲ့လုံးလုံးမရဘူးနော်ပေါင်းပြီးလောရတာမှန်တာပေါ့ဘာဟင်းချက်ချက်တွေတကူတဲ့ချက်လို့မှမရတာဟိုဟာလေးယောဒီယာလေးယောဆိုတော့အနန်းလေးလည်းမွေးရတာလေးလည်းကောင်းအမြင်လေးလည်းအဆင်ပြေသလိုပေါ့ဗျတကူတဲ့တော့အဆင်မပြေဘူးတကူတဲ့ဘာနဲ့ချက်မှာပါချက်ကြည့်ရေကိုရေနဲ့လှော်တော့မပြောတတ်ဘူးနော်ရေကိုရေနဲ့လှော်ဩလူတွေခင့်မိလာဆိုဩရေပြုတ်နီးတဲ့တခြားမို့ရေပြုတ်နီးတဲ့နော်ခြေလက်လုံးကြအောင်အခုဆိုရင်တတ်တာရဲ့လက္ခဏာမပြီးသေးဘူးနော်တပိုင်းကြံနေတယ်ရှေ့ကိုဆက်ဖို့ကြည့်တာအစင်းမပြေလို့ခဏလေးပြန်ထားတာဘာကြောင့်လဲဆိုတော့တတ်တာနဲ့ပတ်သက်ပြီးယုံကြည်မှုရောတာတွေကိုပြန်တင်ပေးဖို့အကြောင်းရှိတယ်လို့နော်အဲ့ဆိုရင်တတ်တာကိုလွတ်လွဲမှတ်ထားမယ်နှစ်ခုခြေဓာရဲ့
ောင်မြင်တာရေဒါပဲသူကတော့ထိုးဖို့အောင်မြင်တယ်ဒါတကူကိုမှတ်မိတယ်လို့လုံးလိုက်ရပြီရပြီလေနော်အောင်မြင်တာရေဒါဆိုဘာဖြစ်လို့မောင်းနေတာမကြည့်သေးလို့ပေါ့နော်ကျင်အောင်ပါပဲမကျင်ကြမှာပဲပြင်ထားကြဖို့ဗျာနော်လုံရင်ဖြစ်တယ်ဆိုတာယုံကြည်ပြီးတော့ရောင်းတာလုပ်ကြပါနော်မရเสียအကြောင်းမရှိပါဘူးအကြောင်းတရားချစ်ခင်သူတော်စီမံနေနဲ့မိမိတို့ဘဝရှင်သန်စဉ်ကာလမှာဗုဒ္ဓဟောကြားမြတ်တရားများကိုကျဉ်းကျဉ်းကျုပ်ကိုပွားများအားထုတ်ပြီးတော့သစ္စာလေးပါးမြတ်တရားကိုပန်းချထင်ထင်သိမြင်ကားဖျားဆာရှိတဲ့အရိယာသူတော်ကောင်းများမျက်မှောက်ပြုရာဖြစ်တဲ့နိဗ္ဗာန်ကိုလင်းမြန်စွာမျက်မှောက်ပြုနိုင်သောသူတော်ကောင်းများဖြစ်ကြပါစေကုန်သတည်း Buddha Sādhanam Siddham Daitadu Buddha Sādhanam Siddham Daitadu Buddha Sādhanam ဒီနေ့ဒီနေ့မြန်မာအာကိုချမ်းစိတ်ချမ်းသာချမ်း